ألا هم صعب الواسون قوانا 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 لأسي قوانا جيبو آيو بيجي شكو بوزو قوانا ماليو دروجة قوانا قوانا ကိုယ်ဤကျေးဇူးရှင်များဖြစ်ကြသော
ဖရာယရဏတရားယရဏသံဃာယရဏဤယရဏတော်မြတ်သုံးပါးတို့နှင့်တကားမိဘဆရာသမားတို့အားယူသည်မြတ်နုလက်ဆောင်မှု၍ရှ िख ိုးပူဇော်ဖူးမြော်မှန်လျော့ကြော့ကြရသောပူဇဝန္တပဏာမကုသိုလ်ကံစေတနာတတ္တပညာဝီရိယတို့ကြောင့်ယနေ့ယခုရဲ့မှစ၍အန္တရခသိမ့်ဘိခသိမ့်ကြောင်းကြခသိမ့်ရောဂခသိမ့်ပြဘာဒခသိမ့်တို့မှကင်းစင်၍မိမိတို့၏သီလသမာဓိပညာသိက္ခာသုံးယောက်ကိုကောင်းစွာဖြည့်ကျင့်နိုင်ကြပြီလျင်အလိုရှိရာတောင့်တအပ်သောမအိုရာမနာရာမသိရာမမွဲရာမကွဲရာဖြစ်တဲ့နိဗ္ဗာန်သို့မရောက်ရောက်အောင်မရရအောင်ကျင့်ကြံကြိုးကုပ်ပွားများအားထုတ်လွယ်နိုင်ကြသည်ဖြစ်စေ महं वदामि तं वदेथ आमहं वदामि तं वदेथ आमहं वदामि तं वदेथ नमो तत् भगवतो अरहतो सम्मासम्बुद्धस्स Buddham Dharanam Gissami Dhammam Dharanam Gissami Sangham Dharanam Gissami Dutiyambi Buddham Dharanam Gissami Dutiyambi Dhammam Dharanam Gissami Dutiyambi Sangham Dharanam Gissami Tadiyambi Buddham Dharanam Gissami Tadiyambi Dhammam Dharanam Gissami Tadiyambi Sangham Dharanam Gissami ဒီတရဏဂမနံပရိဗုဒ္ဓံတိတရဏဂမနံပရိဗုဒ္ဓံ
Panati pada wiramani sikha padang samadhi yami. Adina dana wiramani sikha padang samadhi yami. Abhyamma sariya viramani dekha badam samadhi yami. Mudavada viramani dekha badam samadhi yami. Turami raya meza bama datana wiramani dekha badam samadhi yami. Vigala bhojana wiramani dekha badam samadhi yami. Nisa, Gida, Wadida, Viduga, Dadana, Malaganda, Vilebana, Dharana, Mandana, Vibhudana, Dhana, Viramani, Dekha, Badan, Samadhi, Yami. Osadayana mahadayana viramani dekha badam samadhi yami. Osadayana mahadayana viramani dekha badam samadhi yami. Sividam sazamanobi dekha badam nasazami. Sividam Mimi Adago Saza Manobi Soloya Nyadole Dekha Badam Sauntendo Dekha Bodo Ajimyago Nasa Zami Masondo Babhaya Idam me bonyam, Adawakayam, Waham hodu, Imam bonya bagam, Sabadadanam, Dima, Didarani nadaha atinga dambanagadam, Ubodata baramata dilam. Tarugam gadawa dhammam abhamma di na tampa di tha. แกอโลเจตุรอရှင်เอกมหาบัณฑิตมุกุเสียรพระญาติอิญญันโตကိုปูโซတော့อาภิปฏิสัตตมุปปตยอายตามะကိုอาโลญีญาพระญาติยุสุปูโซจะอย่างอ๋อมูลนภยาติสานคุเลกุอลวาเอกาสนบะเตยโกญาณิ 3 ဝသောဝနေ့ကာလ 3 ပြ 620 ကိုအလွယ်ချမ်းမသိစေအပ်သည်သံသရာမလောကြောင့်ဒီဟောပြန်ခံစားမသပြုပြင်သိဝင်းငါဧခန္ဓာမ
Miesi na na leya go se asin atan anan ayata twiti zaya jan twi zaya min se ja se nan se sa se yana gong se Jāze, nānze, sāze, yāna gāunze, abhyeve ngāyā, lobāse, dodāse, mohāse, alobāse, adodāse, dvidoze, adhyeve chāyā, lima azīvā, Logodara Megin Shiba Nevan Yau Jaudaya Ravizani Dana Ayinga Ubadan Kanjau Yunambo Abhima Myu Myuma Abhi Amyim Abhya Sasa Diha Kanjau Nayo Nayo Jau Kam Aphambam Shibhyani Alayo Yamadajya Sadhi Miyaga Kishabhyu Bhyin Siyem Phanzin Ajau Yinjau Lunam Yajwa Tadavadu Shilayamu Mahohu Nyamshin Shuyue Miyo Shibhya Tamya Dinkara Dukha Disama Shibhya Mudwin Nagauti Kimindamudiyama Yona Alon Shibhya Tong Choso Nevama Choso Mudwin Yantewin Timyem Mehuma Yonji Jamma Seipyao Zwapi Lonzwa Ato Nani Yogo Shichu Nyamye Ingai Mambi Maya Jang Nasongama Sayamashi Viriya Liyo Aim Pyoga Lonzwa Yuma Ingaba Tiyama Puvi Lidri Tura Sika Miyadayana Liyozwa Achi Mephogwe Yali Ekanda Adi Mocha Deyami Achi Bainda Lurodi Adi Mocha Deyami Achi Bainda Lurodi Nādi mocha deyāmi Achyem bhaindā lūrādi Shibhyaka dhokha disa Tīrāga mega disa Tīrāga dhamuriya disa Nautkhanda maladāga nirodha disa Sādhu, sādhu, sādhu เดียร์รอนาช่วยเอาเวลาจ้าด้วยโยกีตุรสิมยาอาลุมมิมิโรขันดากูอริยาบุกลีนิยมยาตาสวาทัยบีโรอายุนเดบาสิมตัวสีเบเนเดียร์รอกูนายูนายยาบาลีชนิด ตาดนารอนนี่นัทเอางายางาเซ
ငါကုနှစ်၂၀၁၉ခုနှစ်ငါးလပိုင်း၁၈ရက်နေ့ညကျေးဇူးတော်ရှင်ဧကမဟာပန္တိတဘုဂုတ်ဆရာတော်ဘုရားကြီးဤတရားဌာနဘုဂုံမြို့အရှိပိုင်းဖောက်တော်ဦးမြတ်စွာဘုရားဝင်းအတွင်ရှိမဏိရတနာခမ္မဓမ္မပူဇနိယနေယာဌာန၌ ဘုဂုမြို့နယ်လုံးဆိုင်ရာကဆုံလပြိဗုဒ္ဓနေ၌ဗုဒ္ဓဓမ္မသံဃပူဇော်ပွဲအဖြစ်ဓမ္မပူဇာသဖြင့်သုံးညတာတရားအထူးတရားပွဲပထမညနိုင်ဓမ္မဒါနကုသိုလ်ရှင်များဖြစ်ကြသောနဖက်သောမိဘများ ဖြစ်ကြသောမန္တလေးမြို့နန်းရှိရက်နေဦးကျော်စိန်ဒေါ်ခင်သောမုဂုံမြို့အောင်နန်းရက်နေဦးဘိုနီဒေါ်လာကျူမွေးတို့အားအမှုထားရွေ့ကိုတင်မြို့အောင်မပွင့်ကျူမွေးသားတော်ထက်အောင်သမီးခေစုကြီးမိသားစုတို့နှင့်တကွာမုဂုံမြို့ နေသူနေသားအပေါင်းတို့မှစူပေါင်းလှူဒန်းပြုလုပ်အပ်သောဓမ္မပူဇနိယကာလအခါသမယ၌တရားတော်နာကြွရောက်တော်မူလာကြကုန်သောယောဂီသူတော်စင်များအလုံးစိတ်ချမ်းသာခြင်းကိုယ်ဤကျမ်းမာခြင်းပြည့်စုံစွာနှင့်ဦးဇင်းတို့ဟောပြောပြသမဲ့သစ္စာတရားများကိုနားလည်နာနိုင်ကြပါစေ နာတဲ့အတိုင်းလဲသိပါစီသိတဲ့အတိုင်းလဲဒီဘဝဒီခန္ဓာမစွန့်ကြခင်တန္တရာဒုက္ခလက်ဆသိမ့်နိုင်အောင်ကျင့်ကြံကြိုးကိုပွားများအားထုတ်နိုင်ကြပါစီလို့ရှေးဥစွာမေတ္တာပို့တာပေးလိုက်ပါနော်သစ္စာတရားတော်တို့ကိုဟောကြားရ၌သစ္စာ၄ပါးမြတ်တရားတော်တို့ကို ဆရာမကူတယံဘူးညံတော်မြတ်ဖြင့်ကိုတော်တိုင်အကျွင့်မဲ့ထိုးတွင်သိမြင်အောင်မြင်တော်မူပြီးတတ္တဝဝိနည်းယအပေါင်းတို့အားတစ္ဆာယေအေးအမြိုက်စေတော်တို့ကိုတိုက်ကြွတော်မူဝေထသောမဟာကရုဏာတော်ရှင်ဗုဒ္ဓံမြတ်စွာဘုရားရှင်ကိုတော်မြတ်ကြီး၏ဂုံတော်ကြီးစုတော် မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကောင်းစွာဟောကြားဆုံးမတော်မူခဲ့၍ဆုံးမတော်မူသည့်အတိုင်းလိုက်နာကျင့်ဆောင်သောပုဂ္ဂိုလ်အပေါင်းတို့အားကျင့်ဆောင်သူတို့အလျောက်အခါမလင့်သောအကျိုးကျေးဇူးအထူးတို့ကိုပေးစေတတ်သောဓမ္မတရားတော်မြတ်တို့၏ဂုံတော်ကြီးစုတော်မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီး၏ အဆုံးအမဓမ္မဒေသနာတော်တို့အားယနေ့နှစ်ပေါင်း2955ရာငါးဆက်ငါးခုနှစ်တိုင်တိုင်အတွင်းရှိတည်တံ့ခိုင်မြဲအောင်အစဉ်ဆက်ထိမ့်သိမ်းစောင့်ရှောက်တော်မူခဲ့ကြကုန်သောသံဃံသံဃာတော်မြတ်အပေါင်းတို့၏ဂုံတော်ကြီးစုတော်နှင့်တကွာဦးဇင်းအားဤသစ္စာ၄ပါးမြတ်တရားတော်တို့ကိုကိုယ်တိုင်လည်းနာကြားသိရှိနိုင်အောင် ယောဂီအပေါင်းသူတော်ကောင်းတို့အားလည်းယခုကဲ့သို့တဖန်ပြန်လည်းဟောပြောညွှန်ကြားပြသနိုင်အောင်နီးပေးလမ်းပြသွန်သင်ဆုံးမပေးတော်မူခဲ့ကြသောဘဝတပါသူကွယ်လွန်အိဋ္ဌရောက်သွားကြပြီဖြစ်သောမွေးတဖခင်ကျေးဇူးရှင်နှင့်မွေးသမီးခင်ကျေးဇူးရှင်ကြီးတို့၏ဂုဏ်ကျေးဇူးဆရာသခင်ဖြစ်တော်မူသော ကျေးဇူးတော်ရှင်ဧကမဟာပန္တိတမောဂုတ်ဆရာတော်ဖရာကြီးနှင့်တကွာတင်ဆရာမြင့်ဆရာကြားဆရာဆရာသခင်ကျေးဇူးရှင်အပေါင်းတို့အားပူဇော်သောအဖြင့်၎င်းကျေးဇူးဆတ်သောအဖြင့်၎င်းဦးသိဉ္ဇမြတ်မောင်တို့ယနေ့တရားတော်နာကြွရောက်လာကြသောတန်တရာဤဆွေတော်မျိုးတော်အပေါင်းတို့အားကျေးဇူးဆတ်သောအနေနဲ့ဟောကြားသွားမှာဖြစ်ပါလေ။
Alung do dia cikin turun di bawah dulu leh. Mimi doye mami melayu mabos sado tadi. Masih do zuin leung lagu lekai cabi do. Di bawah di kanda masun jaging lima. ตาดนารจีเนี่ยจงด้วยกันพยาเสียอีสองมามียากูยินยินยืนยืนเผาเผามั่มมั่มเจียนจันจูกูบ้ามียาอาทุ่งในอ่างจูซาจาบาลูอาลูลีซาสวานเนี่ยใจโตมาเลยเนาะเก่าไหม ทีนี้อะคุโซโลชิเอ๋บูดานิมาบูดาธรรมตังกะปุโรเวสุบิโตโมกุมยุเนลุงไซยาเจ็บบาลากันดาดูดิอาเจดูดิอาเนปเช อ่องอ่องเมียนเมียนเจ็บป่ะไหนมีสวยมามล่ะครับเออดินี่มาเตรียมมาห่อกินชื่ออุตสาหะตัดดิเปรูดาชีบะกูด่ามกุมิวมิวเนตังกันนายกเสียรอจีดิทีจีวาจี เสารตังการอปองกะอวาระปีปีดอกอสงมาดีเนี่ยนี้มิวมิวฟ้าลูจีมิวมิวไว้วงปีดอกมิวเนตุมิวเนตารีสู้ปองปีอกองเทพอเกจัลุตาดนาตะไม้มาโยมิวมานายงามาบ้า เป็นมิวเป็นนิยามมามะมาพิวลูกผู้ดีเด็ดพระธรรมตังกะปุโสเวจิโกหริโมกุมิวบารมียามีมาเอาเอาเมียนเมียนพิวลูกนั่งเงียบีดังนั้นจะอุดเดียวเทนยามละ อามากันเสด็จงานนี่เป็นมังคันปีดอกยศสองจ่าเด็กปกุรีชิบาร์เด็กแต่ละตำยูเนี่ยลงทีวีตาอุจิงดูว่านั่นเป็นทุกข์พอบีพิโอเสียมลูกบ่าวเราดีกิสารีลูกเดนียามาเลยดีตาดนาเย่ป้าดายเนี่ยปรายจ่าอามียาจูยศสองเนี่ยนียามาโกนั่นเป็นเทมโปบุลูกดาลาโอ้โหลูกเทนจีเอาลูกดาลา แต่เมื่อที่บอกว่านี่ละลาบารีลูจินลุลูดาลาโมหุสีเนี่ยนะอะคุณที่มาดีกับเป็นมาอยู่สองเป็นมาขันตัวจาระดีอารมณ์ตีบิดาที่บอกว่าเรื่องนั้นมันน่ายูบิดอดีลูกกูคุณเห็นว่าฮาริสีมังเกนีกูเอาเทสองยามาตะนายกันลูอามีมาโซนี่เนี่ย บูดาเยสุมาดีกูยงจีเตวินจาเดฮอริกบาบามาชีเดบูดาบาดาเวนไดเวนไดฮอริปุโสเวจีกูเจียนปะไหนเอาจูซาตัวบุยเวจีชีบาร์เรนี่เนี่ยมาอุจโนปรมยามีมานิจาร์เดแต่ดิเนี่ยมาโมกุมิโยมานิไนจาร์เดปกุริฮะอามาดามบงเชงกันเชงปารมีเชนิมุลุ เนาะอภูไทยยรนารีเก่งวันนี้เดมีบ่มาเยรนาไทยดูดีมุลุนี่ไหนนะอุดมเองละโมกุมาไม่ได้ไหมมาไทยลุมันนี่เอาเนาะตบเบาๆละกดแต่โมกุกุติสิจเนี่ยเจ้าเยรนามีกันนี่ตาดนามาอัลลอฮ์จูมยาเด ตาดนาหน่วยเวียนยาด้วยคุเทระวาระตาดนารอจีด้วยอัลลอฮ์ตั้งบูชีเดตาดนาเย่เจดูเชียนพากินยิบเชดเดมโกเสียรพยาจีโอเคละตาดนาไม่มา
တလျှောက်လုံးကြည့်ရင်သာသနာတခင့်မှမှတပါးလို့ဆိုရတော့အောင်မှန်ပါဗျာဒါလည်းယရဏမြေကပေါ်ထွန်းခဲ့တယ်မှန်ပါဗျာအခုဒီမှာအလွန်အရေးကြီးတဲ့ဦးဇင်းတို့လေသိစိတ်မကောင်းစရာကိစ္စတွေရှိပါလေဒီနေ့ပြင်ဦးလွင်ကနေပြင်စာเจ้าကနေထွက်လာတယ်အစောကြီးရှိသေးတယ်မန္တလေးမြို့ကမန္တလေးမြို့ဆိုတာတကယ်ပညာရှိကြီးတွေကိန်းဝါပြီးတော့တရားဓမ္မပွဲတွေမပြတ်ကျင်းပနေတဲ့ပညာရှိများပရိယတ္တိသာသနာဆိုတဲ့သာသနာတော်ရဲ့အရင်အမြစ်မူလဖြစ်တဲ့သာသနာတော်ကြီးကိုခိုင်ခိုင်မာမာမတ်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 ဆောင်ထင်းပြီးတော့အမာခံခန္ဓာကြီးဖြစ်တဲ့မန္တလေးမြို့ကနေတဲ့ပုဂ္ဂိုလ်တွေတော်တော်များများဟာအစောကြီးကဆုံလာပြီးနေမှာမူးနေကြစိတ်မကောင်းကြလမ်းမှာလာတဲ့ကလေးတယောက်ဆိုရင်အပျော်လွန်ပြီးအကခုံလွန်ပြီးမူးပြီးဒိုင်နာအမိုးဘွားပြုတ်ကြကံကောင်းလို့ဘာမှတော့ဖြစ်မသွားရှာကြည့်ဦးဇင်းစိတ်မကောင်းတကယ်ဆိုရင်ဒီဗုဒ္ဓနေ့ဆိုတာဒီနေ့တရားတော့နည်းနည်းပဲပါမယ်နော်ဟုတ်တို့အလာဘသလာဘနော်အဲ့အလာဘဆိုတာကျူတင်နှုတ်ခွန်းဆက်တဲ့စကားဒါတော့ပြီးသွားခဲ့ပြီသလာဘဆိုတာအဲ့ဒီစကားနောက်ကဆက်ပြောအောင်အဲ့ဒါကိုသလာဘခေါ်တယ်အဲ့အခုမဆက်မဖြစ်ဆက်ရတော့မယ်နော်အဲ့တော့ကဆုံလာပြည့်နေ့ရဲ့တန်ဖိုးကိုဦးဇင်းကသိစေခြင်းလို့ဒီနေ့အကုန်ကြခံပြီးတော့မန္တလေး FM ရန်ကုန် FM နောက်ကြိုးစားခဲ့တာတော့ MRTV 4အထိပေါ့လေဒါပေမဲ့တို့အကြောင်းမညီညွတ်လို့မထည့်လိုက်နိုင်ဘူးဒါလည်းရှိပါစေတော့အကြောင်းကျိုးပေါ့အဲ့ဒါအကုန်ကြခံပြီးဦးဇင်းတို့လုတ်ခဲ့တော့ရန်ကုန် FM ကလှူတယ်တပြားမှမပေးရဘူးMRTV 4ကတည်းကလှူမဲတပြားမှမပေးရဘူးအဲအဲ့တော့ကျုပ်တို့ရွှေမန္တလေး FM ကျမှ3သိန်းလောက်ကုန်သွားတယ်နော်အဲဒါလဲမရှိပါသေးတော့ပေါ့သို့တော့ပြောကျင်တာနှိုးစော်ခဲ့တာအဲသတင်းစာတွေရောဂျာနယ်တွေရောအကုန်တက်နိုင်ဆုံးထဲတချို့သတင်းစာကြတော့လဲဓာရီပါနေကြပဲတဲ့ပေးချလိုက်အဲ့တော့ဦးဇင်းဘာပြောချင်တာလဲကဆုံလပြည့်နေ့ကိုခမည်းတော်ဘယ်လိုသဘောပေါက်ထားတာလဲကဆုံလပြည့်နေ့သည်တကယ်တော့ဒီခု2554တင့်ခုတင်းတင်းပြည့်တာခု2554လို့ဒီနေ့မှာပြောရင်လဲမှန်တယ်ဒီနေ့မှာဘုရားပရိနိဗ္ဗာန်ဆန္ဒဘုအဲ့တော့ကဆုံလပြည့်ကျော်တရက်နေ့မှာဒါနှစ်သိက္ခူးအနေနဲ့ပြောအဲ့ဒီကဆုံလပြည့်နေ့ရဲ့ထူးမြတ်ပုံကိုဦးဇင်းတို့ကျေးဇူးရှင်မင်းကွန်းဆရာတော်ဘုရားကြီးကမဟာဗုဒ္ဓဝင်တော်ကြီးမှာအဖွင့်ကျမ်းမှာရေးထားတာရှိပါတယ်ကဆုံလမ်းမြေနေ့ဟာနှစ်သိမ့်မင်္ဂလာနေ့ပါတယ်ဘုရားခမရတော်တကူလာမှာတကြံကြပြီးတော့မူကျင်တိုင်းမူယူကျင်တိုင်းယူပြီးတော့နှစ်သိမ့်ကူးပြီးပြီပေါ့လေဟုတ်ကလားတကယ်တကယ်နှစ်သိက္ခူရာကတော့တဲ့တကူလာဟာတဲ့နှစ်တနှစ်ရဲ့အူအဆလလို့ပြောလို့မရဘူးတဲ့ဘာဖြစ်လို့လဲဆိုတော့တချို့ကာလတွေမှာလတဝက်လောက်ကနှစ်ဟောင်းတဲ့ဟိုပါနော်ဝါထက်မဲ့နှစ်လိုမျိုးဝါမထက်ခင်တနှစ်အလိုမျိုးဆိုရင်တလလုံးလုံးနှစ်ဟောင်းထဲမှာပါသွားတယ်ကဆုံလာဇန်းကြမှာနှစ်သိက္ခူတယ်အဲ့တော့နှစ်သိက္ခူပြီးပြီးပြင်းပြင်းကူးတာကကဆုံလာအဲ့ဒီနှစ်ဦးလာရဲ့ပထမအဦးဆုံးလာပြည့်ညဟာနှစ်သိက္ခူလာပြည့်ညဒါကြောင့်အဲ့လိုထူးမြတ်တဲ့နှစ်ဦးမင်္ဂလာအခါတော်နေ့ဖြစ်တဲ့အတွက်လောကမှာပွင့်သွားတဲ့ဂင်္ဂါဝါလူသဲစုမကဖရာတွေနောင်ပွင့်လက်တန်သောဖရာတွေဖရာရှင်တိုင်းဖရာရှင်တိုင်းဤဗုဒ္ဓနိယာမဗုဒ္ဓဓမ္မရာအဖြစ်ဘုရားရှင်တို့ဤအရေးကြီးဆုံးလုပ်ငန်း၄ရပ်ဖြစ်တဲ့၁နိယတဗျာဒိတ်တော်ခံယူခြင်းဘာလဲပြောနိယတဗျာဒိတ်တော်
Kalau niat dah biar deh surah balik, dah lep yang pun biar awam. Kalau di sini mah, usen deh tibida, tibida, miamida. Adi niam pi niabu tu dah pi songduri miasa bawali me. Adi bogo miaga le, mahyun cuci ading sampi usen gu pi pebi pi jawa. Kalau mati deh lu amiau si awam pion niat dah pi deh dua. Tibida deh pi ni le tikan na thong pi ba, dah le usen cuci pion je no. เอออาวุธะปัตมาละทุ่มยาเดลลายลาบีนิพิเตด้วยพุทธะอิอเยจีทรงกิสาลียะนิยตาบยาได้ขันยุจินสุระนิยตาบยาได้สุระบาลเลลุสุระเป็นดอกมูเซพิโตพยาเสียนชามะน้องเป็นละตันดอกพยาอลองดอดีโตพยา Aku uzen itu orang orang Google ni dek. Gorma, nyasa pihak. Gorma nyasa pihak. Bepihak siye ciro ye ma biari kangen. Tipengra, no? Balai? Longe dek. Kala apa biar ye le tenchine? Gabar tadi, daga gabari ubiora, no? Gabawang atenchi, atenchi sura ten naga dunia lomba. Tiya le ze ten to the power 140. Eli, ti naga tonya lumbang tiya lize sih de gabaguma tetenchi. Elam yo lize tenchi ne gabat teteh kala dunga. Ti pengkara pihak sih guram ya jie cie ma tumi dah sih yade alaundi biade jo kayu gen. Elam ni yata biade sura, ni yata sura mian mian do, ma pihak si do, ma cuyu do, ma tensau do. Jadi, jadi sura payasi nuk toga mesure namai zangago jadi. Tapi yaro ya tahu no? Jadi bila jadi bila era ima alwaru gula tahu no no mian babu. Nau lucu no mian dari jawa kau naga. Alon aye cire tambosi de zangari gu kabiak kacau biolu macam babu. Kuboda pada wenya boda gu kogu abe me elu. มาสอการได้มาสอการได้เปียเย่มาพิวเต็นดอมกิสาริกูเปียเย่พิวจาริกด้วยแม่ผู้ไม่ยากได้ดอมอัลลอฮ์จีเลดอมอภิเดตเต็นดีจาริกเลยจะบอกยิ่งสิบาทแล้วเจ้าพยานเนี่ยปัตตาบีกับเบียกเชียวมาพิวบ้านเนี่ยตีลาตมารีปีนยานเนี่ยปัตตาบีดอกับเบียกเชียวมาพิวบ้านเนี่ยพยานได้พยานเสียเนี่ยนุกดอกะทัดเด็ดนั่นไม่สังเกตุมาพยานได้ลูกคน จะชาดอปุกุยจะสกาวุยจะได้ลูกขอลูกตาลิมัตตาลิเนจามบุตรติยามจามบุตรติมาจีจูติมาเฮ้ยพยานนู้ดดอกันนี่งาชีมาคุจับังงาไก่เนี่ยสุรุปันนี่เนี่ยฮอริตุมิดายาวจารีเด น้องลามันเลี้ยงเช่นเนี่ยกบัตเต็งกาลาใจเห็นบัตรกบามาสรุปทำยาวพยาพี่เนี่ยกอดมาบูดาเยลุพยาพี่กูยาลิเม่เมรอกะมายาทำเมรอกะตุดอดนะกับบิโรวันนิบิโรจิมาเมมิโอคัดยาเมมิโอพี่มวยพ่อลาบิโรติดจัตตาอามียาลิเม่ติดจัตตาเมนารีนั่นแสกุนีดอทว่าต้องจะงานเนี่ยพยาพี่บิโร ก็เรามาพยายามที่เอาดอกมูลิเมให้ลูกพยายามนู่ดดอกันนี่นั่นไม่สกัดมีช่วงเงินพยายามนู่ดก็ทุ่ดเดสกัดดีเบ็ดดอกข้ามาเปียยืนอยู่ท้องจ้าเอร่าเจ้าพยายามนู่ดดอกันนี่นั่นไม่สกัดจ้าบีมาเอรียาวจ้าดีเบ็ดดอกข้ามาดูดียักคุยยาชีทาร์เบียร์ได้ดอกเปียสี่จีนเอร่าเมียเมียนตัวบีข่ายข่ายตัวบี ถ้ามุอะไรแบบนี้จะก้าวจับบุกตัวมาเส้นที่เดินนวัดเส้นเชี่ยนสุรามิชิวละเส้นเนี่ยจะสีเกล้ากู้ติ้งชีเอ๊ะนกันนี่ทุกตองเกล้าเราสิ่งยิ่งมุดในนั้นยิ่งเด่นฮัลโหลดูแลที่เราเด็ดที่มีเบียด
အဲ့ဒါရှိသေးတယ်သိအောင်လုပ်ထားကြပေါ့စိတ်နဲ့ကိုယ်တင်ချီနော်နှုတ်နဲ့16တင်ချီနှုတ်နဲ့တောင်းခဲ့တာဒါမှနိဒတ်ပြရိတ်မရခင်တောင်းယုံတောင်းနေလို့ရတာမရဘူးမရဘူးဒီပြရိတ်ခံတိုက်အောင်သူ့မှာချင့်ကြအထုံးမှုတွေရှိရတယ်အလုံးကောင်းပြီနော်ကြားလားကောင်းပြီနားတော့အဲ့ဒါနိယတာပြဒိတ်ခံယူခြင်းဗါတယ်လေနိယတာပြဒိတ်ခံယူခြင်းဟုတ်ပြီနောက်ဖွားမြင်တော်မူခြင်းနိယတာပြဒိတ်ခန္ဓာလဲကဆုံလာပြီနေပါပဲခန္ဓာဝိသခဏခတ်နဲ့စမ်းနဲ့ရှင်နဲ့ဒါကတော့နခတ်ပညာရှင်တွေအတွက်ပြောတာအထူးမွန်မြတ်တဲ့နေ့တနေ့အဲ့ဒီနေ့မှာပဲဘုရားအလောင်းတော်တိုင်းနိယတာပြဒိတ်တော်ကိုခံယူတယ်ဒါတဆူတဲ့နဲ့ဆိုင်တဲ့ကိစ္စမဟုတ်ဘူး။ဒါကြောင့်ဗုဒ္ဓကိစ္စမဟုတ်လို့ဗုဒ္ဓနေလို့ပြောတာ။ဂေါရမဗုဒ္ဓနေလို့မပြောဘူး။သဘောပေါက်လား။သဘောပေါက်ပါဗျာ။တန်ဖိုးတိကျစမ်းပါ။အဲ့တော့နေတာပြရိတ်တော်ကိုခံယူတော်မူခြင်းဖွားမြင်တော်မူခြင်းဟောကိလေသာမန်တွေကိုအောင်ပွဲယူပြီးတော့မန္တမင်းကြီးနဲ့တကွခန္ဓာမှာမစ္စုမှာမန်ငါးပါးကိုအောင်တော်မူတဲ့ဖျားဖြစ်တော်မူတဲ့နေဟုတ်ကလားမှန်ပါဗျာနောက်တစ်ခါပရိနိဗ္ဗာန်စံတဲ့နေခန္ဓာချုပ်ငြိမ်းရုပ်သိမ်းပြီးတော့တန်တိဒုက္ခဆိုတဲ့နိဗ္ဗာန်ကိုစံဝင်တော်မူတဲ့နေဟောဒီနေဒူးနေမြတ်လေးခုဗုဒ္ဓဤကိစ္စ၄ပါးကိုဟောဒီကဆုံလာမည်ဒီမှာသာရောက်ဆောင်ကြပါလေဟောဒါပြင်ဒီနေ့ဟာအလွန်အရေးမကြီးဘူးလားတော်တော်တော့ဥပုသ်ဆောင်ရတယ်လားမှန်ပါဗျာနော်အားလုံးဆောင်တဲ့ဟိုဥစဉ်ကသွားတရိရတယ်ဗုဒ္ဓဘာသာတွေဥပုနေတိုင်းသွားတရိရတော့မွတ်စလင်တွေကိုဥစဉ်ကအရန်ချီးကျူးတယ်တိတ်ပြီးတော့လဲသူတို့အားကျမွတ်စလင်တွေရမဏန်ဥပုလာဆိုရင်ကလေးလေးကနေစပြီးအကုန်လုံးတလားလုံးပါလုံးကြမွတ်စလင်ဘာသာဝင်တိုင်းစောင့်ဒီနေ့ခုတရားပွဲရောက်လာတဲ့လူတွေတောင်အကုန်စောင့်သလားလို့မေးပါပါဗျာသာဓုတချို့အနံ့တထောင်းတောင်းတော့ပါသေးတယ်ဟမ်ဗုဒ္ဓဘာသာဆိုတဲ့တန်ဖိုးကိုမသိတာရှင်းလားရှင်းပါပါဘယ်တော့အရေးကြီးတဲ့နေ့တနေ့လဲဘယ်တော့တံပိုးထားတဲ့နေ့တနေ့လဲဘယ်တော့ငါတို့မြတ်မြတ်နိုးနိုးပြုစုတဲ့နေ့တနေ့လဲဒီလိုတံပိုးသီမာယေရှုသီမာယေရှုသီမာဒါပေါ်ဟောဒီကျင်းပစေဖြစ်တဲ့ငါတို့ကျင်းပနေတဲ့ဗုဒ္ဓဓမ္မတန်ခပူဇော်ပွဲမျိုးကိုဒါအောက်ထစ်ဆုံးအနည်းဆုံးမြန်မာတနိုင်ငံလုံးမှာကဆုံလာဆန်းတရက်နေ့ကနေစပြီးလပြည့်နေ့ထိကျင်းပနိုင်ကြရင်ပို့ပြီးတော့အေးကောင်းတယ်တို့ကတနိုင်ငံလုံးအတိုင်းတန်နဲ့လှုပ်ရှားဖို့ကြိုးစားနေတာဒါပေမဲ့ဟောဒီအရင်အစပြုခဲ့တဲ့နေရာကဟောဒီအစဉ်အလာလေးကိုအစဉ်မထိမ့်သိမ့်နိုင်ရင်တင်တော်ပါမလားတင်တော်ပါဗျာအဲ့တော့ဒီနေ့ဦးစင်းကညီစေနောဆိုတဲ့တရားဟောမှာဘာဟောမှာညီစေနောပါဗျာဘာဆိုတော့ညီညွတ်ချင်းဆိုတာစိတ်ဓာတ်ခွန်အားရှိသူတွေမှလုံနိုင်တယ်ညီညွတ်ချင်းဆိုတာစိတ်ဓာတ်ခွန်အားရှိသူတွေမှလုံနိုင်တယ်နောက်ခွန်အားကတစ်မျိုးစိတ်ဓာတ်အစင်အတန်းမြင့်မားသူတွေမှာခွန်အားကတစ်မျိုးအစင်အတန်းကတစ်မျိုးစိတ်ဓာတ်အစင်အတန်းမရှိတဲ့လူယုံနိုင်သူများသည်ညီညွတ်ရေးကိုမလုံးနိုင်ဘူးကောင်းသောအမှုကိုအတူတကွမပြုတ်နိုင်ဘူးသူတကာလုံနေရင်ဟုတ်တယ်မထင်ဘူးကောင်းတယ်မထင်ဘူးသူလဲဘာလုံနိုင်လို့ဆိုဘာမှမလုံနိုင်ဘူးရှင်းလားအခုဒါတမျိုးနယ်လို့ဆရာတော်တန်ဃာတော်များက
nhìn nhớ xòa bao nhiêu bây giờ u sầu mù này chú nhớ mi nhớ ba lưu chi mi này cả khai đây tết nhìn lên nhìn công long tết tết cho phù bông sầu nhớ nào hỏi đi bồ đà bà la vậy miêu công tâm mi đi công bao nhiêu bây giờ đôi giọt sầu là lại ra đã bồ đà ma tăng ga bù gió bồi ấp xì nó bồ đà phi á xin a yếu pháp a tam ma sê vô yếu xin mi áp xin yếu pháp bù gió chi đã tâm yếu nề lông lâu khéo rồi lâu khéo bị đã phi á u bù gió chi học cái lá nào xe lô tăng ga rồi mi tăng ga rồi ba tỷ à bên sau bây giờ nếu chúng ta gặp bị đau chua vào lại sẽ rằng người ta nói mình body nhau bên à phải luôn nhau gì tôn long chiến phim bù rồi không cái này đã là phải nhau bù rồi body nhau bên số đó cả đi cái sông la bên này body nhau bên khỏe luôn mày nhau bên ha bồ đà tết đó thiên sa phải à sĩ diện cả là cả bồ đà ye cố gia bồ đà ye cố bá phi ngã mà sĩ ye ngã cô già hỏi đi nhau bên cô mình nó phù gió già gật đầu già hỏi đi bố già đâu vậy ông nó mua già nhau bên ha ngã cô già về quá ngã cô phù gió từ lâu về mình nó cứu rồi già ngã cô cố quá từ lâu về mình nó cứu rồi già mình nó bố già xin cô đại khuyên biểu cái này bố già cô già cố quá thay thế phù gió thay thế bố đại ông già ấy ạ xin là ai nhau mình ngồi đi nè mà bà lo gì lâu ngày đấy luôn số đó, chú gì cũng cái sông gì cả, cái sông nó hàng nuôi gì đấy mà bà, rồi nuôi gì đấy mà mồ lạp kiếm bia bì đó, mì ao gì mà khăn này chín phiên đi luôn, họ đi bầu đà cô già bầu đà cô bà phiên, cô bà nhà nhau mình gì cũng gì bia bì gì ngã bì đó mà thấy ao, số đó. Nhau mình nhìn mà thì ảo bù gió khăn cố quay khăn bù gió ya cố quay ya phía đây nhau mình nhìn mà thì ảo dì lão đã gà rộp phía đã cố quay khăn biết xí chắc khu mà biết xí ảo thênh tênh nè hậu thế nó tại mẹ nhau dì điên lão đi lộ mà yà hù thầm yà rụt nà lông ta rè mà mẹ dì xì mà tôn lão mà phía sâu mà dì dì nì tôn lòng bì mà ta dà nà sĩ đất đi xin tàn tết chọa là ảo ta dà nà miêu dẹ biết mà tòa ảo tổ bà là bà dì chí là mà chíu là bà dà ổ khu bố đà bù dò bè mà lâu dào là ổ khu đề mà tổ nhà đây này ổ dân đưa hô bè mẹ chà mà bù dò bè hô kè lại đà khá tàn gà bù dò bè ập xin nè nếu này lâu sáng ra tăng ngã rồi xin tu miệng miệng cổ tăng ngã đàn na xong lâu mua gì đi học cái lá lâu là ờ đó đặc khá nếu giờ thì tôn lâu này nè hiện đối thì mình là tên đó tâm yêu này lâu tâm yêu này lâu nhì nhì nhò nhò gì tết tết cho gì vụ này nào bao nhiêu quên là đó hiện giờ muốn tên anh ta để có nó tôi nói vậy xây à xe tăng ga rồi nè chú chú này giờ à ở đây mà nấu bánh ăn rồi bá su rồi giờ để suya bố cô mía à chú đây này chú rồi là tui giờ rồi thế à long quan ta rồi ô nhau gì lâu mi à biết đấy nhau mi gì mà đi bộ lại gì chứ ra bò đi tôi thọ khi mà rồi chú tôi yên này cả ta thân là tiếp bên gì, tìm mà đoạt bố, ê, cái là chẳng bố đi cái sông nào bên này mà, à luôn bố đã bảo là vậy này, u bố sau nhà bà, u bố sau nhà bà luôn, tại chỗ nô rõ ra hà, nô rõ thế, mà nô rõ thế, ê, cái đó, nhớ rất thế ta thân là tuệ, đi mà, nhìn thấy thế mình là, nhìn gì một tên là gì đi, tại vì này luôn cho sau nhà lại đã hà lại đã ta thân na tuệ đế lâu na vậy mà không là, rồi đi mua vô đây, tên này ngang lâu ở đây đàn này bồ đà bà đà quen đang vừa sòng bộ tê mà tê, chỉ na cái là, cô lâu này ra đây lâu cô, toàn bộ tí ông chú ra bà nó, nào
အစင်မပြတ်အောင်လဲကြိုးစားဖို့လိုအပ်မလိုအပ်အမွေခေါင်းပေးရမယ်ဗာပေးရမယ်အမွေခေါင်းပေးရပါဘုရားငါတို့နောက်ထပ်သာသနာကိုလက်ဆင့်ကမ်းကြမယ်သာသနာသွေးသစ်တွေအတွက်လက်ဆင့်ကမ်းပြီးတော့ဓမ္မရည်စင်လောင်းမပေးနိုင်ရင်သာသနာပေါ်မှာတာဝန်မကျေသူတွေဟာဘယ်သူတွေဖြစ်မလဲဒါဖြင့်နောင်လာမဲ့ကိုယ်သားစဉ်မြေးဆက်ကိုဖျက်ဆီးလိုက်သူတွေဟာလည်းဘယ်သူတွေဖြစ်မလဲကျေနပ်သလားကျေနပ်ပါဘုရားဒါကြောင့်ဦးစင်းကတာဝန်ယူတတ်မှတရေကောင်းပါလေဒီနေ့သာသနာတာဝန်ဟာဘယ်သူတာဝန်လဲဟုတ်ပြီသာသနာအရေးဟာဘယ်သူအရေးလဲတာဝန်ခံရဲမှာအရှင်သခင်ဘာလဲလဲဒီနေ့လူတွေကိုကျင့်တရားပြပြီးဗုဒ္ဓဘာသာပါလို့ပြောရခက်လောက်အောင်လာပြီနေ့လာခွင်နေ့အထူးပြုတဲ့နေ့တွေကြမှာဟာမဟာသကြံနေသူနေပြန်ဆိုရင်အထူးတောက်ပွဲကြီးပြန်ခြင်းပါဘုရားမကြိုက်တဲ့ကာပွဲခုံပွဲဟင်မိုးရစေဟောတောက်စားခြင်းလောင်းကစားပြုခြင်းဘုရားဘာသာနိုင်ငံကြီးမှာရဲရဲတင်းတင်းပြုလာအောင်ပြက်စည်းလာတာဘုသူတာဝန်လဲမေးရင်တာဝန်ခံရဲမှာအရှင်သခင်ဦးဇင်းတို့ကအမြဲတမ်းရှက်တယ်။အော်ငါဒီလူတွေကိုခုချိန်ထိနားလည်အောင်မပြောနိုင်သေးဘူး။ငါဒီလူတွေကိုခုချိန်ထိကောင်းအောင်ပြုပြင်မပေးနိုင်သေးဘူး။သူ့မင်္ဂလာမင်းတော်တော်ညံ့မှာလား။ဘောပေါက်လားဒီလိုလုပ်နေတဲ့အလုပ်တွေဟာအခုဥဆောင်လုပ်နေကြတဲ့လူတွေပဲတာဝန်ရှိတာလားအားလုံးမှာတာဝန်ရှိတာဒီနေ့သာသနာတော်ကြီးနဲ့အလွန်မွန်မြတ်တဲ့အစဉ်လာကောင်းတွေကိုထိမ့်သိမ့်ဖို့ရအားလုံးမှာဒါကြောင့် This is our duty These are my work တာဝန်သိကြမယ်ဆိုရင် This is our dutyဒီအလုတ်ဟာဒီတာဝန်ဟာငါတို့တာဝန်ပဲလို့အားလုံးကခံယူထားဒီလိုယဉ်ကျေးမှုသင်တန်းအနေနဲ့ကလေးသူငယ်လူမမယ်တွေကိုဗုဒ္ဓဘာသာနဲ့သက်ဆိုင်တဲ့အသည့်တရားတွေဗုဒ္ဓအဆုံးအမတွေလက်ထင်ကမ်းဖို့ဘုသူတာဝန်လဲ This is our duty These are my work အခုလုပ်ရမယ့်အလုပ်တွေအကုန်လုံးဟာငါလုပ်လို့ဒီလိုတာဝန်ခံရရတင်နေမွေလေးပြောမလို့ပဲဗျာနည်းနည်းမှန်ပါသွားတယ်ရှင်းလားရှင်းပါပြီဟိုဒီမှာတော့ဟိုကောင်လုံနေတာသူလုံနေတာမင်းပါဖြစ်ချင်တာလေဟိုဦးသူမင်္ဂလာရဲ့ဆန္ဒကိုအကောင့်ထဲပေါ်ကြတာလားလုံရမဲ့တာဝန်အလုပ်ကိုလုံကြတာလားလုံရမဲ့တာဝန်ကိုလုံကြတာအားလုံးသိထားပါဦးသူမင်္ဂလာဖြစ်ချင်တာတွေလိုက်လုံနေတာမဟုတ်ပါဘူးရှင်းလားဒီလောက်ကလည်းသူတော်ကောင်းတို့ရဲ့ဆန္ဒနဲ့သူတော်ကောင်းတို့အကောင့်ထဲပေါ်ကြတာမဟုတ်ဘူးလားဟုတ်ပါဘူးအဲ This is our duty ဒီတာဝန်ဟာဘုသူတာဝန်လဲအဲငါတို့တာဝန် our ဆိုတော့ငါတို့ပြောတာ These are my work ဟောဒီလုံးဝမဲ့အလုပ်တွေအလုံးဟာအားလုံးဟာငါလုံးလို့ဘယ်လိုခံယူထားဟိုကောင်လုံးလိမ့်မယ်သူလုံးလိမ့်မယ်သူလုံးနေတာပဲအဲ့ဒါစိတ်ဓာတ်အောက်တန်းကြတဲ့လူတွေစိတ်ဓာတ်အဆင့်တန်းမရှိတဲ့လူတွေတွက်ကန်ဟမ်အဲ့လိုဆိုညီညီညွတ်ညွတ်လုံနိုင်ပါဦးမလားမှန်ပါပါဘုရားဦးဇင်းကသိဆိုးရင်လုံးလို့ကိုယ်ကံကျမလည်းသာသနာနဲ့အများအတွက်ပေးဆက်နေပေမဲ့ကိုယ့်ပေါ်မှာအကောင်းမြင်တတ်သူအဖြောင့်အမှန်မြင်တတ်သူကအလွန်နှဲပါခဲ့တယ်အဲ့တော့အစဆုံးထူထောင်ခဲ့တဲ့မန္တလေးမြို့ဘုရားဝေယဝဆအသင်းဆိုတာဦးဇင်းကမန္တလေးမှာအခု16ဝါ10ဝါ12ဝါတိုင်တိုင်အဲဟုတ်တယ်12ဝါ13ဝါတိုင်တိုင်မန္တလေးမှာဝါဆိုပြီးတော့အဖွဲ့အစည်းတွေထူထောင်ပြီးတော့ရွက်ဆောင်ပေးခဲ့ပေမဲ့အဲ့ဒီပင်မအသိကြီးဟာဘယ်သောအခါမှညီညွတ်ခြင်းမရှိခဲ့ဘူးဘယ်သောအခါမှတက်ကြွခြင်းမရှိခဲ့ဘူးဒါမှမဟုတ်အဲ့ဒီအသိကိုဖျက်သိမ်းမယ်လို့ကြေညာထားပြီအဲ့တော့
Aku le, tadah nado elok yeji elok jiu, moga jiu masabi. Tahu, ku ya saun ni lepok gurih biar ngalau dah moga no. Minu ha minu lalu dah no, ngalau biar masuk. Ngapu em moga no, siapa? Tapi soye ni, udah tadah nado, cukup em moga. No, udah lo nama pojin lo luda lem hobi, no? Aku, alung ha, di dalam ada wong ha, ngaruh ada wong be, alung kanyut ha. Kau udah tengah buat apa jadi lobi deh? Dalam ada nyinyo cian, temak ganan, tapo tu ko, temak gan nyinyo mac, canda mac, menyinyo ye? Eh, macam mana yo mau buat si doma? Tadana rupi upi apa itu mah? Alon aniye cire, tadana aniye di si mah mien ni de, be mah mien ni de. Tapi orang tenangkan orang patuan ni lo, ti ni de tu. Aye cilo lo, orang ni be me. Mau tu mungkin lah me bapsi cinaru. Oh deh us ya lo, me balu cinaru. Maru apa balu biya mule? Siapa lo? Elo mien ni de tu, tapi lo mah awu biya. Jadi lo sanau like account he mah poja bane. Hari allow ti, tadana nuwun allow ya allow. This is our duty. This is my work. Tada sekalung ini nello, no? Jadi English ada tidak ada teni mah. Mau di mana siapa ini usi baru donyonyo menu dah. Siapa ini tembe gede, pinjali ini. Tadang siaga lo account zoom tema de. Tu mengelak pinjai lo, pinjai zoom zoom majunai gede. No, ada jauh. Aku tata lakukan. Di segelung nalo, ye jilun lo. Kami ada jene pa dua macam. Di tawon, betul tawon lo. Ngaruh tawon, awas lo. Ngaruh, alu ne sayne judi tawon. Di semai work, hari alu di alu ha, ngalu. Hok la. Kau kami ada tu lo ni dah. Hok kau lo dah li. Tua pa la. Tak ye kau main, tawon juye ma, tawon kanda ma, asyik tak ken, asyik tak ken. Tadana biar sini dah, ngaruh cawe, tawon kanda le. Dah ma, tadana ye asyik tak ken ngaruh. Tua bau lah, alung tua bau tu lah. Eh, tapi alung teni leni ni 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 ni, jauzah bu lu am lu a. Eh, dah jauh. Di sini lalu, bapak siaw, Yesus juga itu. Yunai masih ada seorang tangga roh, sentuhnya mian gula di ni agan ni, uti cah itu, tawman cah cah barat piya. Biro, hari mukum juga mian mian fah, luji mian mian alung gula, hari alung gula gula piye, momo mian mian, sampia ane ni, no mama mama, mabie kuau, kain kain mama yadi bija balu. Hari beli mahu apa? Tahu mana ni? Tahu apa dah lah? Momi ada logo. Hari tiada benda alung alai di dawah hangaruh dawah di logo hangaruh logo pelu. Mabian makuat. Nisian nisai. Jauzah bija bah surale di niaga ni tahu mana ni? No? Alung dawah yube melabja. Dawah kan bija melakamnya. Abi oleh dah. Taruh kau bodoh, kakek. Alu tawon Yunai mana? Oh, di baga. Yang tu, we tu, atan tu. Di baga, mama macam tu, lo mamau. Eh, dah yoce jangan dulu we. Siapa no? Tu mian lo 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 le yara la. Kurang tawon tibi lo amala. This is our duty. This is my work. Tua bau lah. Di luka, ngalu. Siapa no? Ada apa apa kanan no melubang ni. Tanya kesungguhan dia ni kira. Temu ni lo ni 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 ni, no? Kujian dia sila di sampingnya biro. Tadana ni tersai ni tuhid di launai aw. Cusan. Siapa? Kau mi. Ada luar dalih di. Tni tni ni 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 tebiu kau mi. Ini biaya soyan dah, tanah ibu lulu pilih.
အဲ့တော့အားလုံးဒီနေ့တရားဘာဟောမှာညီစေတော့ဘာလဲလဲညီစေတော့ဟုတ်လားဘုရားပြောတာဟုတ်လားဟုတ်ပါဘူးသူကသုံးလုံးကိုမတည့်ဘူးဖြစ်နေဟင်ညီညွတ်ရေးဆိုပြော့နေမှာဆိုလို့နော်အတန်မှာကိုကမန်ပါနေရညီစေတော့ညီစေတော့အဲအဲ့ဒါအဲ့ဒါသဘောပေါက်လားလာပါအားရပါရပါလေပြောခြင်းဆိုခြင်းသာသို့တော်လည်းပဲခေတ်ကာလကြည့်ပြီးအလုပ်လုပ်နေရတော့အထင်လွဲအမြင်လွဲမှဆိုးလို့တာသနာနဲ့ပတ်သက်ပြီးနင်းနင်းမှအတိတ်အဆောင်မခံနိုင်လို့တော့တော်ထိန်ထိန်သိမ့်သိမ့်လုပ်နေရတကယ်တော့လိုအပ်တာတွေကိုပွင့်ပွင့်လင်းလင်းထောက်ပြညှိနှိုင်းပြီးတော့ဒီလိုလုပ်ကြဒါတွေလုပ်ကြလို့ပြောခြင်းသာဒီနေ့ကဆိုးကြီးတယ်ကဘာမှာပေါ်ပေါက်နေပြီအားလုံးသိတယ်နော်မျက်စိဖွင့်နားဆိုင်နားဆွင့်ထိုင်ရင်သိတယ်မြန်မာနိုင်ငံဟာလည်းကဆိုးထဲမှာကြာရောက်နေပြီလာလတန့်သောအန္တရာယ်တွေအများကြီးခုဦးစင်းကိုအကူကြီးတောင်းထားတဲ့ကိစ္စတခုအင်းလေးကံမှာရှိတဲ့ရွာပေါင်း20ကျော်တောက်ရည်ရရှိရေးစီမံကိန်းသူမင်္ဂလာကူပေးပါဦးတဲ့ကြိုးစားနေတဲ့ဆရာတော်ကြီးကငကဘွက်ဆရာတော်ကြီးကဦးစင်းကိုမြေတရက်ခံတယ်မဗျာတပီတော့ဝိုင်းလုတ်ပေးပါမယ်အင်းလေးကံဆိုတာကရေထဲမှာနေတာရေထဲကရွာတယ်ထောင်စီးရင်းနဲ့ငါ့တံမှာအဲ့ဒီရေကတောက်ဖို့မပြောနဲ့ထိဖို့တောင်ဒို့တော့တော်တော်ကြောက်ဆဗေးဆင်းတော့လက်တွေ့ practical သွားဆင်းတဲ့အခါဘာသွားတွေ့လဲရေတွေဟာအလွန်ကြောက်စရာကောင်းတဲ့အစိတ်ရေတွေနဲ့သွားတူနေတယ်မင်းပြီးတော့ပြားတယ်ဒါပါဖြစ်လို့လေဆိုတော့အဲ့ဒီအဲမှာဗျံပရာသုံးထားတဲ့ဓမ္မီဩဇာနော်ခရံညီတိကင်းနေပါကင်းနေလျှောက်ဆိုင်ဓမ္မီဩဇာတွေကောင်းပေဆိုတာသုံးတော့အဲ့ဒါတွေရေထဲမှာဆွလုပ်ပဲဖြစ်အဲပျော်ဝင်သွားတယ်နော်ရေထဲမှာဓမ္မီဩဇာတွေပျော်ဝင်နေပြင်ပိုးသဆေးတွေအလွန်ကျွန်းသုံးတော့အဲ့ဒီပိုးသဆေးတွေကဒီရေထဲမှာပျော်ဝင်နေတဲ့အတွက်ရေကအစိတ်ဖြစ်နေငားတော့မရှိတော့ဟိုတော့ကအင်းသားသေးရင်ငါဖိန်းဖြစ်တယ်ငါဖိန်းသေးရင်အင်းသားဖြစ်တယ်အင်းသားသေးတော့ငါဖိန်းစားတယ်ငါဖိန်းသေးတော့အင်းသားစားတယ်ဆိုပြီးတော့ဒီလိုဆိုခဲ့တာအခုငါဖိန်းတော့မရှိဘူးအင်းသားပျောက်ဖို့ပဲကြံတော့ဒါပေမဲ့ဒီသောင်းရင်ရရှိရေးစီမံကိန်းကိုအလုံးအင်းသူအင်းသားတွေတညီတညွတ်ထဲရွက်ဆောင်မယ်လို့ဆန္ဒမရှိကြသေးဘူးတဲ့ဆိုတော့ဦးစင်းကဩဝါဒပေးပါဆိုတော့အေးဩဝါဒဆိုကြီးကျယ်လွန်းနေကွာနည်းနည်းမိတ်ဆွေတယောက်အနေနဲ့ပြောတဲ့စကားလိုပဲပြောလိုက်မယ်လို့ဒီတိုင်းနေရင်တော့ငါဖိန်းပြောက်ပြီးနောက်အင်းသားအလှဲ့ပဲကြံတော့တယ်လို့သူတို့ပြောလိုက်ဒါရင်လားဆိုမဟုတ်ပါဘူးမင်းတို့အင်းလေးကံကြီးပြောက်သွားရင်အခုအဲ့စကားပြောမလားမပြောရလားမသိဘူးနော်ဘာဖြစ်လို့တော့ဆိုတော့အဲပေါ့လေနော်အင်းလေးကံလေးကိုနှုံးနေပို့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 လာတယ်ရေခန့်သွားတာမဟုတ်ဘူးရေနေစရာနေရာမရှိတော့တာနော်ဘာဖြစ်လို့တော့ဆိုတော့တောင်ပေါ်မှာတစ်ပင်မရှိတော့အဲအဲ့စကားပြောတဲ့မပြောတဲ့စဉ်းစားတာအဲ့ဒါနော်တောင်ပေါ်မှာတစ်ပင်မရှိတော့အဲ့ဒါရေပြီးတင်ဆိုတိုင်းဘယ်သူမှမတင်အဲ့တော့သိပင်ပြန်ဆိုက်ရမယ်နှုံးကိုတားရမယ်ဆွေးနေတဲ့နှုံးကိုပြန်ဆယ်ရလုပ်ငန်းတွေအများကြီးအဲ့ဒါတော့ငါမတတ်နိုင်ဘူးလို့ရေကန်ဆောက်ဖို့တောင်းအခုလည်းရေကန်တကန်တော့တာဝန်ယူထားတယ်တို့ရောသိန်း100ကျော်လောက်တကန်တကန်ကိုသိန်း150 200လောက်ကုန်မယ်တဲ့ဆိုတော့အေကန်တကန်တော့ပြီးအောင်လုပ်ပေးမယ်လို့ဆိုပြီးတော့အကျွေးလူထားခဲ့သူမင်္ဂလာလည်းအဲ့လိုသရေကောင်းဘောက်ဆိုတော့ကိုယ့်လက်ထဲလဲဝင်တာနဲ့ပျောက်ပျောက်သွားတယ်အဲ့တော့ကဲနေရတာအများကြီးဟိုအေယာဝတီဘက်မှာလဲတောက်ရေကန်နေဒါသူတော်ကောင်းတို့တူတဲ့အလူတွေဟာဒါအားလုံးသိစေခြင်းလို့ပြောတာတောက်ရေကန်နေဒီနေ့ဆိုလို့ရှိရင်မနေ့ကကန်ကြီးနကန်နဲ့10 10တည်ပေးထားတယ်အဲ့ဒါကိုအခု
อโชจาสนิทเนี่ยสนิทจะเวบี้ต้งเนาะอคู่เฉิงที่เยต้งไปจั่นได้เลยตะเนลงต้องเยมาเป็ดแค่อุพยาเลยลั่นเปาะเลยเวเรหลู่တော့มုံเนี่ยไอ้มုံบ่สิเนาะตัวมုံไปแม้อเยจิดาโกอลุญาหม่ำบ่คู่ตัวผิดผู้หลู่เลยสิทธิ์จะออกตันจะเลยหลู่เนี่ยတော့ไม่เห็นไหนมุกวยหอกล่ะ เออนอกถ้าไอ้หน้าปะวนจินเนาะลုံลောက်อยู่พะเนี่ยอกูงัดนี่ในญาติชีได้เลยสรเอ้ตะสินจีนลงมากว่าตาวนอยู่ท่าเราอยู่อะไรอยู่อะไรไม่รู้ตอกยีลုံลောက်อ่ะมั้ยจุ้ยจ่อท่าดาใบแม้แลบုံแม้กั่นแม้บုံเนกั่นเนเนี่ยอลุลงเนี่ยก็ทีไม่เปียอูยาเนาะเออ ပြောကျင်တာကအဲ့လိုဆက်ပြီးတော့မထိမ့်သိမ့်မဲ့ထားလို့မင်းတို့အင်းလေးကံပြောင်းရင်လို့ဟောဒီရှမ်းပြည်နယ်တစ်ခုလုံးရဲ့ဂေဟစနစ်ပြက်ပြက်စီးပြီလို့မှတ်လိုက်ဂေဟစနစ်ဆိုတာရာသီဥတုတွေတဘာဝတောတောင်ရင်းပြည်အနေထားတွေလူတို့ရဲ့နေထိုင်မှုစနစ်တွေအကုန်ပြက်စီးမှာသဘောပေါက်လားအဲ့တော့မှာဟာအဲ့လောက်ကြီးတောင်လားတဲ့ มิ้นโมยัวนี่ล่ะเอลีกันจองโหลโมซ้วยแม้ติเปญอ่ะไม่ใช่หรอกวูตบบ่ล่ะเอ้อน่ะเมียนญะดล่ะสรเอามาหาพุ่งนี่ပြောတော့มาတယ်เอ้ออะခုมาเตียบ้วยตั้วมาหมอกูฮ้อပြောบ้วยตั้วลุบไปอ่ะเนาะมิ้นโตีတော့มั้ยเมียนๆลุบมิ้นโตีတော့มั้ยเมียนๆลุบด่าตั้วပြောมั้ยลุตบบ่ล่ะเอ้อตูรู้ดิหมอกูขะเหมียรู้ก็เลยอะခုตาตนะยีอ่ะตะพี้ๆคั้นๆล่ะคั้นล่ะลุอะเยตมะใบซ่าตะรองซ่าตะโค ခန္ဓာလို့အယက်သမားဘိဇာတရောင်းစားသခိုးပေါ်မှာပေါ်ဟုတ်သလားဘုရားဘာသာနိုင်ငံကြီးတနိုင်ငံမှာဒီလောက်အကျင့်ပြတ်တဲ့လူတွေပေါ်နေတာဟာသာသနာရေးပါဖြစ်လာဘူးဟာအသေးချင်းဆိုသေတော့မယ်ရှင်းလားဒီနေ့ကတ်ဆိုးတွေဟာအဲ့ဒီအကျင့်ပြတ်မှုတွေကြောင့်အဲ့တော့ကုန်းပေါ်မှာသစ်ပင်မရှိလို့မိုးမယွာသလို ကိုကျင်တရားမရှိကြတော့ဘူးဆိုရင်ကျုပ်တို့ခေါ်တဲ့လူကပြောလို့အလကားပဲဆိုရင်ပြောเสียအကြောင်းရှိပါဘူး။ဒီမန်လေးမြို့ပတ်ဝန်းကျင်မန်လေးမြို့မြို့ပေါ်တရားပွဲလုံးဝမပြီးဘူး။ဖုန်ပြေးပါမပြေးနိုင်ဘူး။ဘာဖြစ်လို့ငါဟောလာတာ၁၀နှစ်ကျော်ပါပြီ။မင်းတို့ပြင်တာတခုမှမတွေ့ရဘူး။အဲ့တော့ဘုရားအဆုံးမှာတော့အလကားဖြစ်မခံနိုင်ဘူး။မဟုတ်ဘူး။ဘုကုမျိုးလည်းစောင့်ကြည့်ရမှာပေါ့။ ကျိုးရှိမှလုံမယ်လေအကျိုးမရှိပါလို့လုံမယ်သဘောပါလားသဘောပါပါရှင်းရှင်းလားသဘောပါပါရှင်းရှင်းလားသူ့အလဟတ်တောက်လို့နေတာမဟုတ်ဘူးတို့ပြောနေတဲ့စကားတွေကဘုရားစကားတွေဘုရားဆုံးမတွေကိုအလဟတ်တောက်အဖြစ်ဘုရားပါပါဘုရားဆုံးမတွေကိုအလဟတ်တောက်အဖြစ်ပြောမရရင်တော့တို့ပါတို့ပဲလွတ်ရပါလိဒီရွယ်ကြီးကြမှာလဲဘာမှမရနိုင်တော့ဘူးထင်ပါလေနော်လွတ်ရပြွတ်ရသွားမှာပေါ့ရှင်းလားသဘောပေါက်သလား အကြောင်းကောင်းမှာအကြောင်းမှန်မှာအကြောင်းမှန်မှာအကြောင်းစင်ကြယ်မှာအကြောင်းစင်ကြယ်မှာဖြစ်သမျှအကြောင်းကောင်းအောင်လုပ်ဖို့ဆွမ်းအားရှိမရှိရှိပါရဲ့ဗျာကောင်းအောင်လုပ်ဖို့တာဝန်ရှိမရှိရှိပါရဲ့ဗျာကောင်းအောင်လုပ်နိုင်မလုပ်နိုင်လုပ်နိုင်ပါရဲ့ဗျာလုပ်နိုင်သေးသလားလုပ်နိုင်ပါရဲ့ဗျာလုပ်နိုင်သေးတယ်ဆိုရင်တော့ခင်ဗျားတို့အသက်ဆက်ရှင်မယ် မလုံနိုင်တော့ရင်တော့ကျင်းရသလားလူဘဝရထားတဲ့တန်ဖိုးဒါခဏခဏဥစဉ်ဒီရဒီဘက်ပိုင်းပြောနေပါလေကိုဘဝရထားတဲ့တန်ဖိုးဟာကဘာဘာမှာရှိတဲ့တန်ပေါင်းများစွာသောလူတွေထဲမှာဟောဒီမြန်မာနိုင်ငံဗုဒ္ဓဘာသာနဲ့လုံးဝမတူဘူးတန်ဖိုးခြင်းမတူဘူးလူဖြစ်တာချင်းတူပေမဲ့ခုခင်ဗျားတို့ဖျားနဲ့တွေ့မတွေ့လောကမှာဖျားနဲ့တွေ့တဲ့လူနဲ့မတွေ့တဲ့လူဘယ်တင်းကများ အဲ့ဓမ္မတာဖျားကိုတွေ့တဲ့တွေ့နိုင်တဲ့ဘုန်းရှင်ကံရှင်ပါရမီရှင်မှတွေ့နိုင်ခွင့်ဖျားအဆုံးမှဖျားနဲ့တွေ့တာဟုတ်ပြီဖျားအဆုံးမှကိုနားလေတဲ့ဘာသာစကားနဲ့ပြောပေးမဲ့ပုံကိုယ်တွေရောဒါလည်းအရေးကြီးသေးတယ်ပြဒကသုံးပုံတော့မကွယ်သေးဘူးဒါပေမဲ့အဲ့ဒီဗမာလူနားလေအောင်မင်းတို့ကိုပြောနိုင်တဲ့လူမရှိတော့ရင်ကွယ်ပြီ ရှင်းလားခုဒါကိုကျေးဇူးရှင်ဘုကုတ်ဆရာတော်ဖျားကြီးတို့ကျေးဇူးဆိုတာသာသနာမှာခင်ဗျားတို့ကြွတို့ရဲ့ဖခင်ကြီးအလွန်တန်ဖိုးရှိတဲ့ပုဂ္ဂိုလ်
ဘုသူတွေပါပြောပြောဒါညင်းလို့မရတဲ့ကိစ္စရှင်းတယ်နော်အဲ့တော့ဒီမှာအမာခံဖြစ်တဲ့ခင်ဗျားတို့ကြွတူဟာရှင်းစက်ပြီးတော့တန်ဖိုးတိတိနဲ့ညင်ညင်ညွတ်ညွတ်ရွတ်ဆောင်နိုင်ဇေဘုတ်ကိုဒီနေ့တရားကောင်းစေရွေးထားတာရှင်းတယ်နော်တောက်တော်အစားကိုမစားသေးဘူးနောက်နေ့ရက်နဲ့မပြီးရင်နောက်ပိုင်းဆက်ဟောမှာပေါ့ရှင်းတယ်နော်သွားပြီအဲ့တော့ဒီနေ့ပြောမယ် အသာသနာနဲ့တွေ့ကြကလေးမှာဖရာရဲ့အဆုံးမတွေညီညီညွတ်ညွတ်အကုန်လုံးရွတ်ဆောင်ချစ်ကြနိုင်ရင်အခုအဆုံးမနဲ့တွေ့ပြီဆုံးမနိုင်တဲ့ပုံကိုလည်းတွေ့ပြီတခါအဆုံးမကိုခင်ဗျားတို့နားထောင်နိုင်စွမ်းကောရှိပါရဲ့ဒါလည်းလိုသေးတာဆုံးမတယ်လူကဆုံးမနေပေမဲ့ခင်ဗျားတို့ကနားမထောင်တတ်ပြန်ရင်လဲထောင်တတ်တဲ့နားအရေးကြီးတယ်ဒါကိုကျေးဇူးရှင်ဘုဟုဆရာတော်ဖရာကြီးပြောသွားတာနားကြီးကြီးနဲ့တ
ตะมวยดาห้อยเอานาลีนี่มวยถ้าดาฉินทีนี่กองเนี่ยเตะๆอู้อู้ละเต็นดออิติเองเอามามวยเออไอ้เนี่ยโหเตะๆพี่รอเตียถ่ายเนาะกะลีอู้เปียเสียรพระยะนาจี้จี้เนี่ยเตียถ่องมาเองยောက်ดอนาจี้อ๋องาบ่รู้ลั่วกูนี่ยั่วจี้ดอละตี้ๆลีนาจี้อ๋องบ่รู้ลั่วสิ้นเนี่ยยั่วเพงามล่ะนี่ยั่วจี้จี้ดาเปียวล่ะล่ะ เนื้อจีจีดาเปล่าล่ะเนื้อจีดาเปล่าล่ะเนื้อจีจีนาจีเนาะเนื้อจีจีสุดละอเมียนเจเดอเมียนมันชีเดเมียนไนซวนชีเดนาจีนาถองไนเดนาถองดัดเดนาถองยากองมันจีน่ากันล่ะกองมีพี่รอเชียงยันเนี่ยต้องเต็มเจียนเนาะ ตุกุสาอุมาဖြစ်မယ်เนาะဟောမှာကမူလပဏာတပါဠိတော်မှာဒါကတော့စာမပြန်လေ့လာခြင်းတဲ့ပုဂ္ဂိုလ်တွေအတွက်ပါမူလပဏာတပါဠိတော်ကကောတံဘီယတုတ်ကိုဟောပါတော့လေကောတံဘီယဆိုတာကြားဘူးလားကြားပါဘူးအေးအဲ့ဒီကောတံဘီဘီမှာပဲဖရာဟောခဲ့တဲ့ကောတံဘီယတုတ်ရှင်းတယ်နော် ကောင်းပြီအဲ့ဒါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကောသံဘီဘီမှာသတင်းသုံးနေတော့ဖြစ်ပြခဲ့တဲ့ကိစ္စတခုအဲ့ဒါဘာလဲဆိုတော့ယဟန်နှစ်ပါးယံဖြစ်ရာကနေတန်ခါသင်ကွယ်ဘာဖြစ်လဲယဟန်ဘုရားယံဖြစ်ရာအရေးကြီးတယ်နော်ဘုသူတွေယံဖြစ်တာ ยะฮะยะฮะဆိုတာဘုသူသားတွေလေဘုရားသားဆိုရင်ဘယ်လိုနေရမလဲဘုရားရဲ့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 ဘုရားရ
ဟုတ်ပြီမောဟကောင်းကြောင်းလားမောဟကင်းကြောင်းလားဟုတ်ပြီမာနတိုးပွားကြောင်းလားမာနကင်းရတရားလားမာနကင်းရတရားပါဗျာအဲ့တော့ဘုရားဆုံးမတွေသင်ပြီးတော့မာနတွေကြီးလားဦးဇင်းတော်လေကိုယ့်ကိုယ်ကိုဆုံးဖြတ်ထားတယ်ဒီပညာသင်လို့မာနဖြစ်မယ်ဆိုရင်အဲ့ဒီပညာငါမသင်တော့ဘူးတော့ပေါ့လားမာနကင်းကြောင်းပညာဆိုရင်တော့သင်မယ်ဒီပညာသင်လို့လောဘဖြစ်မယ်ဆိုရင်အဲ့ဒီပညာလောဘငူတဲ့ကိုယ်မှာကြွန်းကြွန်းကျင်ကျင်ပိုင်ပိုင်နိုင်နိုင်ရှိပြီးသားဒီပညာအတွက်ထပ်ပြီးလောဘအတွက်ထပ်သင်စရာအကြောင်းဖြစ်ပါဗျာဘွယ်ဒူးဂုံဒူးဒီလောဘတွေအတွက်ပညာသင်မယ်ဆိုမသင်တော့ဘူးအားလုံးသဘောပေါက်လားဟုတ်ပါပါခုသာသနာအလုပ်လည်းဒီတိုင်းပဲသာသနာအလုပ်လုပ်မလုပ်ခင်တုန်းကတငယ်ချင်းပခုံးဖက်ပေါင်းလို့ရသေးတယ်သာသနာအလုပ်လုပ်တော့မှတယောက်နဲ့တယောက်ကြည့်ကိုမကြည့်ရင်တော့အဲ့ဆိုအဲ့ဒီအလုပ်တော်ပြီမလုပ်အရေးကြီးတယ်နော်ဟုတ်ပါပါဘုသူတွေရံဖြစ်တာ
ယဟန်ယဟန်ဆိုတာဘုသူသားတွေဘုရားသားဆိုရင်ဘယ်လိုနေရမလဲဘုရားရဲ့ဒါပေမဲ့ဘုရားကယံဖြစ်ကြောင်းတွေလိုက်ဟောနေတာလားယံငိမ့်ကြောင်းတွေဟောတာဘုရားတရားတော်ဟာယံဖြစ်ကြောင်းလားယံငိမ့်ကြောင်းလားလောဘတိုးကြောင်းလားလောဘကင်းကြောင်းလားဒေါသကြီးကြောင်းလားဒေါသကင်းကြောင်းလားဟုတ်ပြီမောဟကောင်းကြောင်းလားမောဟကင်းကြောင်းလားဟုတ်ပြီမာနတိုးပွားကြောင်းလားမာနကင်းရာတရားလားအဲ့ဘုရားဆုံးမတွေသင်ပြီးတော့မာနတွေကြီးလားဦးဇင်းရတော့လေကိုကိုကိုဆုံးဖြတ်ထားတယ်ဒီပညာသင်လို့မာနဖြစ်မယ်ဆိုရင်အဲ့ဒီပညာငါမသင်တော့ဘူးဘောပေါလားမာနကင်းကြောင်းပညာဆိုရင်တော့သင်မယ်ဒီပညာသင်လို့လောဘဖြစ်မယ်ဆိုရင်အဲ့ဒီပညာလောဘငကူတဲ့ကိုယ်မှာကြွန့်ကြွန့်ကျင်ကျင်ပိုင်ပိုင်နေနေရှိပြီးသားဒီပညာအတွက်ထပ်ပြီးလောဘအတွက်ထပ်သင်စရာအကြောင်းပွဲဒူးဂုံဒူးဒီလောဘတွေအတွက်ပညာသင်မယ်ဆိုမသင်တော့ဘူးအားလုံးသဘောပေါက်လားဟုတ်ပါပါခုသာသနာအလုပ်လည်းဒီတိုင်းပဲသာသနာအလုပ်လုပ်မလုပ်ခင်တော့ငါငွေချင်းပခုံးဖက်ပေါင်းလို့ရသေးတယ်သာသနာအလုပ်လုပ်တော့မှတယောက်နဲ့တယောက်ကြည့်ကုန်မကြည့်ချင်တော့အဲ့ဆိုအဲ့ဒီအလုပ်တော်ပြီမလုပ်ဟင်တော်ပေါ့တယ်နော်ဦးဇင်းကတော့ဦးဇင်းဆုံးဖြတ်ထားတဲ့အတိုင်းအရေးကြီးဆုံးကိစ္စကိုဒီနေ့ပြောနေတာလဲဟော်ရီကင်မရာကြီးကတကဘာလုံးသွားမှာမဟုတ်ဘူးမြို့တင်ပြောနေတာမဟုတ်ဘူးတော်ပေါ့ရလားဒါပေမဲ့အမာခံကခင်ဗျားတို့ကိုတန်ဖို့ကိုတိပါဒီနေ့အမောမြတ်ဆုံးအကောင်းဆုံးအလုပ်ပူဇော်ပွဲကြီးကိုခင်ဗျားတို့လုပ်ခဲ့ကြတာလုပ်နေကြတာဒီနေ့တရားအလှရှင်တရားဘသူတွေလဲခင်ဗျားတို့အခုတရားအလှလာပေးတာသူတော်ကောင်းတို့ကသာတရားအလှပေးဦးသိန်းကတရားအလှပေးဖို့ခင်ဗျားတို့အလှလာမခံဘူးဆိုရင်ကျုပ်ကလှလို့ရမလားမရပါဘူးဒါပြန်ဒီတရားအလှကြီးကိုလှပြစ်အောင်လုပ်ပေးတာဘသူတွေလို့မရပါဘူးအေးအဲ့တော့ခင်ဗျားတို့ကိုယ်တိုင်ကိုယ်ကလည်းတရားအလှရှင်တယ်သဘောပေါက်လားမှန်ပါတယ်တရားလှရှင်ဆိုတာပတ်ဆံလှတဲ့လူကိုပြောတာလားမဟုတ်ဘူးမဟုတ်ဘူးဒီနေ့ကိုတင်မျိုးအောင်လို့လည်းဒါနားလည်အောင်ပြောပြထားတယ်မင်းတို့လူတဲ့ဝတ္ထုကတရားလူပြောတာမဟုတ်ဘူးမင်းတို့ကြိုတင်တောင်းပန်ခဲ့တာဒါမှမဟုတ်သူတို့ခေါင်းစဉ်တတ်တတ်ပေးထားတာတပည့်တို့ခေါင်းစဉ်မပါလို့ဘာမှဝမ်းမနေပါနဲ့နော်စတင်ပြီးတော့မိုးကုတ်မျိုးကိုလူလူသူသူပင့်လာတာတော့ဒီကောင်လေးနဲ့ဒီကောင်မလေးပဲဥတုမင်္ဂလကိုပင့်လာတာပါနော်မိုးကုတ်မျိုးကရွရွချွန်ချွန်လာပင့်တယ်တယောက်မှမရှိပါဘူးကိုဇာတိမီဟောရင်လုံးလို့ဒီမှာထွန်းထွန်းကိုလူးနေတာတယောက်မှမပင့်တော့ဘာလုံးမရလဘာသာကြော်နေတာမိုးကုတ်မကြော်ဘူးရှင်းလားဒါကိုတင်မျိုးအောင်နဲ့မပွင့်ကျူမွေးလို့ကျေးဇူးတင်လို့အဲ့တော့သူတို့နာမည်ပဲသုံးမယ်အဲသုံးပါရတယ်ကိစ္စမရှိဘူးဒါပေမဲ့မင်းတို့နားလည်ထားနာမည်ခံယုံနဲ့ငါကဓမ္မပူဇော်အလှရှင်လို့ပြောတာမဟုတ်ဘူးတပည့်တော်မိုးကုတ်မျိုးလည်းအရှင်ပြဟောပေးပါအောင်ဖျားမိုးကုတ်မှလည်းတပည့်တော်တရားအလှလေးကျေးဇူးဆက်ခြင်းပါတယ်ဖျားသူတို့တောင်းပန်ခဲ့တာဒါဖြင့်သွားကြစို့ကွာမင်းတို့ကြည်လုတ်ကွာပင့်သူရှိပြီဟုတ်ဟောချင်လို့လို့ဘလောက်လဲသေးသေးပင့်သူမရှိဘလို့မှလာဟောလို့မရဘူးလောကလာလုတ်လို့သဘောပါသလားအခုလည်းဒီမှာနာသူရှိလို့ဟောလို့ရတာနာသူမရှိရင်ဟောပါဗျာဒါဟိုမှာဖျားတက်ကြတော့ရင်းနဲ့တခါနဲ့မေတ္တာပို့ရတယ်ငါတို့ဒီနေ့မိုးကုတ်မျိုးသူမျိုးသားအလုံးနဲ့တပည့်တော်လုတ်ခဲ့သမျှဒီနေ့ဓမ္မသဝနဓမ္မဒေသနာကုသိုလ်တွေသူတို့ဆောက်တည်ထားကြတဲ့သီလကုသိုလ်တွေတပည့်တော်ဆောက်တည်ထားတဲ့သီလကုသိုလ်တွေသူတို့ပွားများခဲ့တဲ့ဘာဝနာကုသိုလ်တပည့်တော်ပွားများခဲ့တဲ့ဘာဝနာကုသိုလ်အားလုံးကိုဒီနေ့ဟောဒီဖောင်တော်ဦးဖရာနဲ့တကွပရဝံဆောင်တ်တီမှာအစထား၍တရားမင်းကြီးစတုဘလောကပါဠနာမင်းကြီး၄ပါးမောနသား၄နသားအားလုံးအမြဖေးဝေပါ၏ဒီနေ့ဗုဒ္ဓဓမ္မသံဃာပူဇော်ပွဲကြီးချော်ချော်မွေ့မွေ့အောင်းအောင်းမြင်မြင်ဖြစ်အောင်ကုသိုလ်ယူကြပါအမြယူကြပါပါဝင်ကုသိုလ်ယူပါလို့မြစ်တရက်ခံတောင်းပန်ထားရတယ်မိုးမယွအောင်လို့သဘောပါလား
เอ้บ่รู้ตัวตึกซูยิงเนี่ยอุเซียนฮอดิอลุกกะลีนี่เป็ดตัวมาตึกซูยิงရှင်းเนาะငါတို့လုပ်တဲ့ကုသိုလ်ကိုအမျှယူပါတယ်အမျှယူပါဒါသာသနာအတွက်အလွန်ဆိုးရင်လို့ပြောနေတဲ့စကားရှင်းအနာဂတ်သာသနာအတွက်ဦးဇင်းတို့သူတော်ကောင်းတို့ကအခုချိန်မှာကြောင်းကြစိုက်ပြီးတော့အာထုတ်တင့်တဲ့ကာလကိုရောက်နေပြီဒီချိန်မှာခင်ဗျားတို့ကျုပ်တို့အချိန်မီမပြင်းရင်ဒီသာသနာဘာဖြစ်တော့မှာကိုယ်တော့မှာအဲ့တော့အခုဖခင်လက်ထက်ကဖြစ်ခဲ့တဲ့ကိစ္စလေးကြည့်ယဟန်နပါဆိုတာဖခင်ရဲ့အဆုံးမတွေခံယူထားတဲ့ပုံကိုယ်ကျိုင်းမဲ့တို့အဆုံးမတို့ဝမ်းနဲ့ရောက်သလားမရောက်လို့ရံဖြစ်တာပေါ့ဗျာဒီနဲ့သလားဒါဖြင့်တို့ရင်ထဲမှာတော့သင်္ကန်းဝတ်ကြီးနဲ့သာသနာကွယ်နေဘာဖြစ်လဲအဲ့ဒါဖရာလက်ထက်ကကောသံဘီကအငင်းကုန်ဖြစ်တဲ့ကိုရောကြီးနှစ်ပါးကိုပြောတာနော်ခုလည်းခင်ဗျားတို့ကတော့သင်္ကန်းတော့မဝတ်ပေမဲ့ဗုဒ္ဓဘာသာခံယူထားပြီးတော့ဆိုင်းပုတ်ထိုးထားပေမဲ့ဖះရဲ့အဆုံးအမတိုင်းမကျင့်နိုင်မကြံနိုင်ရဘူးဆိုရင်လောဘတွေဒေါသတွေမောဟတွေမာမာနတွေနဲ့အိတ်တံမိစရိယအဘိဇ္ဇာပြပါးတာတွေပွားနေကြအောင်မယ်ဆိုရင်ဗုဒ္ဓဘာသာအမြီခံပြီးသာသနာသဘောပေါက်ရလားဆိုရင်လုံးလုံးဒီတုတ်ကိုရွေးတာဟုတ်ပြီနော်အဲ့တော့ယဟန်နပါဒါကတော့တရားနာတဲ့အလေးအထားရှိတဲ့ပုဂ္ဂိုလ်တွေသိပြီးသားသောတော့မသိသေးတဲ့ပုဂ္ဂိုလ်တွေသိအောင်ပြောရရင်ယဟန်နပါမှာတပါးကဝိနည်းဆောင်ပုဂ္ဂိုလ်တပါးပါလေဝိနည်းဆောင်ပုဂ္ဂိုလ်ပါဘုရားရှင်ရဲ့အဆုံးအမမှာတုတ်ဝိနည်းအဘိဓမ္မာဆိုပြီးအပိုင်း၃ပိုင်းရှိတယ်ပြောတုတ်ဝိနည်းအဘိဓမ္မာပါဘုရားတုတ်ဆိုတာတုတ်တံအခုပြောတယ်ကောသံဘိယတုတ်ဟုတ်ကဲ့လားဘာတုတ်ညာတုတ်နဲ့နာမရိတဟောတယ်တုတ်တံအဲ့ဒီသုတ်တံကဘာပြောသလဲဆိုတော့ကျင်နီးကြံနီးအာထုံနီးပြောနီးဆိုနီးနေထိုင်နီးအားလုံးကိုသင်ပေးတယ်နီလန်ပေးတာသုတ်တံသုတ်တံဆိုတာမထာနောမထာနောသုတ်တံဆိုတာတရားကိုဟောသလိုကျင်ဟောသလိုကြံဟောသလိုအာထုံဟောသလိုရှုဟောသလိုမှတ်လို့ပြောတာဘယ်ဟာပြောတော့သုတ်တံပြောတယ်ဒီနဲ့သလားဝိနီးဝိနည်းဆိုတာစီကံဝိနည်းဆိုတာစီကံပါဗျာဘယ်အလုပ်ဖြစ်ဖြစ်စီကံဥပဒေမရှိရင်အောင်မလားအောင်ပါဗျာစီကံဥပဒေမရှိတဲ့အလုပ်ဟာအဆင့်တန်းရှိတဲ့အလုပ်လားအဆင့်တန်းမရှိတဲ့အလုပ်အဆင့်တန်းရှိတဲ့အလုပ်ပါဗျာမှတ်တယ်နော်ဥပဒေဆိုတာဖခင်ကလေသူထုတ်ထားတဲ့ဥပဒေကိုသူကိုယ်တိုင်လေးစားတယ်သူထုတ်ထားတဲ့ဥပဒေမှာသူကိုယ်တိုင်မလေးစားရင်ဒီသာသနာဒီနေ့အထိတည်ပါအောင်မလားမတည်ပါဘူးဗျာဒါမှမဟုတ်လုပ်ငန်းတစ်ခုရဲ့တန်ဖိုးအဖွဲ့အစည်းတစ်ခုရဲ့တန်ဖိုးဟာဘာလဲစီကံစီမဲ့တမ်းမဲ့ဗယံမရာလုပ်ရင်တော့ဘယ်အလုပ်မှကိုဦးဇင်းတို့အလုပ်တစ်ခုလုပ်တော့မယ်ဆိုရင်ဒီဖွဲ့စည်းပုံဥပဒေကိုအရင်ဆွဲရဒီလုပ်ငန်းအတွက်ဘယ်လိုလိုလုပ်မယ်ဘာတွေဘာတွေလုပ်မယ်ဘယ်စည်းကမ်းတိုင်းလုပ်မယ်ဘယ်လိုလုပ်မယ်ကိုသူမင်္ဂလာဖောင်ဒေးရှင်းထူထောင်ဖို့ကြိုးစားနေတာ2005ခရီးကစခဲ့တာခုချိန်ထိတနိုင်ငံလုံးမဖွဲ့စည်းနိုင်ဘူးဘာဖြစ်ဆိုခြေခံဥပဒေဆွဲလို့မပြီးသေးဘူးအခုရန်ကုန်မှာကျမကြီးဆောင်ဆောင်ဖို့ Health Care Center တခုဖွင့်ဖို့အတွက်ပစ္စည်းကရိယာတစားပါလားoperator state equipment နဲ့အကုန်အစုံတတ်ဆင်ပြီးမဖွင့်သေးဘူးဥပဒေဆွဲလို့မပြီးသေးလို့ဘာဖြစ်လို့လဲအဲ့ဒါဖွင့်ပြီးတာ ਨੇ တိုင်းနဲ့ပြည်နယ်လိုက်လိုအပ်တဲ့နေရာတွေမှာဒီ health care center တွေကိုလိုက်ဖွင့် project တွေ program တွေရှိပြီးသားဒါပေမဲ့အခြေခံပင်မနေရာမှာမှဒီစီကန်းကိုစနစ်တကျမဆွဲနိုင်သေးပဲ ਨੇ ဟာဖွင့်ဟာဖွင့်ဟာဖွင့်ဟာရှောက်ဖွင့်ရင်အတွန်းရှိမလားကျင်းနေသလားဒါမို့ဒီမှာဓမ္မမင်္ဂလာအသင်းတို့ဘာလို့ဒီမှာဖွဲ့ကြတယ်အဲ့ဒါဥသူမင်္ဂလာအတွက်လာတယ်အမလေးမဟုတ်ပါဘူးကွယ်မင်းတို့မျိုးအတွက်မင်းတို့အတွက်မင်းတို့ဟာမင်းတို့ဖွဲ့တာပါငါနဲ့မဆိုင်ပါဘူးဘောပေါ့လား This is our duty these are my work မမေ့နဲ့နော်ဘောပေါ့တယ်နော်ကောင်းပြီကုတာဝန်လို့ခံယူကြမှာမင်းတို့အောင်ပါမင်းတို့ဟာမင်းတို့လို့ငါလှုပ်တင်တာအကြံပေးတာ I am an advisor ရှင်းနော်
Advisor lo bayi me, ajaran bayi me. Sponsor lo bayi me, lo ayen lo atau lo tau bayi me. Nain dah lau boh. Dah le bayar oma. Lo ada tau bayi me suruh aku lo dah bayi bau, hua bayi bau, aku laja lo di mana pelak gula. Siapa lo? Kami. Sikan lo am lo a. Mian sian kurang mian jia. Hoja dua le tiari. Belau mian nuzia kau ne sura. Kami ada tibo kau ne. Nilan le pare, sikan le pare. Siapa no? Abidama sura, zabawa amandia. Abidama sura? Eli zabawa amandia jigo ti naim bi naim bodo. Nilan le siame. Ti tongja menyiwe ne tiada ku piezomi biolo. Apa esii tu kulai di time? Longan tu kulai di time? Lale mayam. Nila le siam, sikan le. Cina dala. Cina kemarau nila ti ti ne, payau puzo gebi. No, eh puzo boi ya, seman do boda puzo boi, siapa sih? Cina makak kong pio barari badala. Kau samu ye dari. Tantan sih sih le, payau cai song puzo ni ne, puzo lah. Cina tu alam si badila cai video, boda ni ma, boda u baluda, puzo lah. Jemaahu, jemaahu, kemarin udah mau tamat dah. Yang jemu sih sih, kau nak lalu ye? Macau nak lalu ye? Tuh doa jo, betul ke betul aku am? Ada jemaah, jemaah ane cula ye, cawan dia ane. Dah bersih, cawan jo gua yang dala. Eh, yang mana dia jauh? Kemarin udah yang jemu ni lalu leza le lupa mah. Eh, lo ajaran jom yang mana? Wah, ubo sah mula. Eh, lagi ni, thamai dah nado anggam kanai mu. Eh, ajaran jom ni lo ubo sah nak bawa. Siapa? Siapa bawa tu lah? Dah jauh nilan le siam. Eh, lo di lengan ni awam bu, terbawa laman le caya. Eh, lo puja jinah mana? Tahu kawai kongwai di teh lama yon eno. Pertama suya lu piolai dah makah neno, cina lah, tu bahu pudo lalu, paya, teya, tangga, semua ni pudo boleh siap lu. Kalau mian tu apa ni paya boleh, paya boleh suruh, ho, baik siapa yang baca piola apa, no di mana dia mau bau, no ho, siapa yang baca paya boleh, paya boleh lu suruh, yang zon la sah lagi. Yes, no? Jonya, cizong apa ya? Eh, langgar lain lah le, langgar zara, Pasu buiwe, nyasu buiwe, bayang bungwe, nyayang bungwe, labi, nyayang bungwe, apa ni apa? Oh, siapa yang mabio? Di mana mabio? Tua pada lah. Oh, pak Uzen, tain di mana? Yaudah, debangmu, debangmu, tain di mana? Tain di debangmu mana? Debangmu apa? Uzen, yaudah lor. Hari malam debangmu sih dah, sih dah. Jono bogo malam sih deh. Dari yang lain dah, biasanya na, no? Siapa tu lor nabi? Eh lor, dah malam ni dah malam semua bulu debangmu biasa melayu dah gua tercabi. Eh lor, debangmu apa? Nanti yang baru sur lagi sih sih itu mengelar dua cido, baru dua itu sur. Jojo idea, no awasok dia, biasa biro paya para wama ambat dia, cengi dia, cengi dia, alu nak kau bayi dua, oh paya wain puzo thalai jalan. Tengi dia tu bangun biro lah, no, tu apa lah, nak kau tui ke dah, wain puzo thalai jalan. Kalau buat orang ni suruh baju mana dua tu ide, baju depan mana, di sana dua tu ide. Jika dok kakong muda, tau sah muiye biro, laji dia tu dia payau, pada apa ni? Payau dia pule luar kasha sha. Kalau baju mana tu ide biola, muka dok mayau dah jalu mati. Tuh mana? Kalau tu apa ya, buat orang jalan, wine bikan lantai dalam ini. Belum ni suruh dia kong lupa.
ရှင်းနော်အခုဒီနေ့ကဆုံးလာပြီပူဇော်ပွဲကြီးကတော့ဖြင့်ဘုရားကိုစစ်မှန်သောပူဇော်မှုနဲ့ပူဇော်ခွင့်ရမရပါပါဘုရားမပြည့်စည်စေနဲ့ပါပါဘုရားညီစင်းနော်ပါပါဘုရားတဘောပါသလားပါပါကဲကဲကဲခုနကောတာမြေရဟန်းနေရံပြည့်တယ်နော်တုတ်တန်ဆောင်ရဲ့ဝိနည်းဆောင်ရဲ့ဆိုတော့အဲ့ဒီမှာတုတ်တန်ဆောင်ပုဂ္ဂိုလ်ဆိုတာနိလန်းတည်တဲ့ပုဂ္ဂိုလ်နော်ဝိနည်းဆောင်ပုဂ္ဂိုလ်ဆိုတာ ဒီကံရှိတဲ့ပုဂ္ဂိုလ်ဘယ်နာအစရံဖြစ်တယ်လဲဆိုတော့သာသနာမှာရှက်စရာတော့ကောင်းတယ်ကြီးကြီးကျယ်ကျယ်ပဲကုဋေတက်ရာကကုဋေဆိုတာအိမ်သားနော်အိမ်သားတက်ရာကပြဿနာဖြစ်တယ်အဲ့တော့ကုဋေတက်တယ်ဆိုတာကလည်းဘုရားရှင်ရဲ့သာသနာတော်မှာဘုရားကစီကံစနစ်တကျတဲ့ကုဋေတက်နီးကစတင်ခဲ့တယ်အဲ့ဒါတွေဒီနေ့ကဘာနဲ့စံချိန်တတ်မှတ်ကြည့်ရင်တော့လွန်ခဲ့တဲ့2500ရာခရဲ့ဗုဒ္ဓဘာသာ
ရှင်းလားကုဋီကိုစနစ်တကျတိဆောက်ပြီးတော့စနစ်တကျကုဋီတက်တာတော့မှကုဋီနာကတ်တာယဟန်နေရကုဋီနာဝိုးကုဋီကိုသွားတာကျင်ကြီးကျင်ငယ်စွန့်ကျင်လို့သွားတာတော့အလောတကြီးပြာကြီးပြာရသွားလို့မရဘူးမနေလွန်းမမြန်လွန်းနဲ့ခြေလန်းနဲ့သွားရမှာဟောအဲ့ဒီကစတင်ပေးတာနော်ရှင်းလားဒါရီယာလည်းကျမ်းမာရေးနဲ့ပတ်သက်ပြီးတော့ဟိုမှာစောင့်ရှောက်ရေးတွေပြန်ကြည့်ရင်ဒါရီယာတကယ်လိုအပ်တဲ့အချက်စနေရီယာသွားပြီးတော့မှအနားရောက်ရင်အထဲမှာလူမရှိရှိမရှိဟွန်တီအောင်ဘုန်းကြီးဟွန်းပါလေသိလားဟမ်အိမ်ရှိဆုံးရနေတယ်ဒကမကြီးကဟိုမှာဆုံးအုပ်ကြီးချထားတယ်ဆုံးအုပ်ချတော့လောင်းမှာတော့တည်ကြတယ်ဒါပေမဲ့လောင်းမဲ့လူကမရှိဘူးရက်ဆောင်နေတာလည်းကြာလာပြီမလာဘူးအဲ့ဘလို့မဟမဲသလိုလေမင်းတို့ဘုန်းကြီးဟွန်းနေပါတောင်ရအသာပေးအောင်နဲ့အဲ့တော့မညီမညွတ်ပြဿနာတက်မှာဆိုလို့ထဲထဲကလူကမတော်ကြနေမပြီးလားပြီးသလားရှိသလားမရှိသလားမသိရန်ဆွဲဖွင့်ပြဿနာတက်မှာပေါ့ရှင်းနော်ဘယ်တော့တိကျတယ်လဲဆိုဘုရားရှင်ကိုယ်တော်မြတ်ကြီးကပြီးရင်ဒီအပေါ်ယုံဧကတိသင်္ကန်းကြီးကိုအပြင်မှာထားခဲ့ထားပြီးတော့မှကုဋေတဲကိုဝင်းမရှိဘူးဆိုဝင်းဝင်းပြီးရင်ကျဲမင်းတုံးကိုသေချာထိုးတယ်ခိုင်းဘယ်တော့တိကျအောင်တယ်လဲဘုရားကအဲ့လောက်စနစ်တကျသင်တယ်ရှင်းနော်အဲ့တော့အထဲထဲရောက်သွားရင်သင်းမိုင်မတဲ့အတန်မကြားစေနဲ့တဲ့တော့ပေါက်သလားအေးဗျာဗျာအေးအဲ့အဲ့လိုမထွက်ရဘူးအင်းသာအဲ့သာမထွက်ရဘူးကုရီတနေရင်ဒီနေ့တညလုံးကုန်သွားလိမ့်နော်အဲ့ဒါအသာရထိုင်ထိုင်ပြီးရင်စွန့်နဲ့ကျင်ကြီးကျင်နေကိုမြင်အောင်ကြည့်ဦးကနုဒ္ဒန်တောင်သုံးမျိုးထားတာပထမကနုဒ္ဒန်ချစ်ရေစိဒါနောက်ကနုဒ္ဒန်ချစ်ရေစိထားဒီလိုစနစ်တကျရှင်းတယ်နော်ဟုတ်အဲ့ဒီမှာအရေးကြီးတဲ့ပြဿနာလေးပြောမယ်ဒီနေ့အချိန်မရှိတော့လို့အတန့်တည့်ရေဆိုတာအဲ့ဒီကကလေးကရေလောင်းအိမ်သာပါလို့ပြောလို့ရတယ်နော်ဗုဒ္ဓဗုဒ္ဓဒါပေမဲ့အခုအိန္ဒိယမှာတော့ဘုရားတို့ဖျားဘူးသွားတော့တွေ့ခဲ့ရပါတယ်ရေတော့သုံးပါတယ်သို့တော့ကုဋေမရှိဘူးနော်အိန္ဒိယပြည်တစ်ပြည်လုံးဘယ်နာသွားသွားဒဂမကြီးကသတိပေးတယ်လိုက်ဖို့တယ်ဒဂမကြီးကအရှင်ဘုရားတို့ဘိုးသူတ္တရအောင်တော့တောင်မြောက်ဘေးပညာကြည်တာတော့ထားပါဗျာတဲ့သို့တော်အလွတ်မဲ့တော့မကြည့်လိုက်ပါနဲ့ဘာလို့ဆိုဘေးမှာတန်းစီပြီးထိုင်နေကြတာနော်အဲ့ဒါမြို့ပြင်တင်လားမဟုတ်ဘူးမြို့သေးလေဒီတိုင်းပဲဟောဦးဇင်းတို့နယူးဒေလီရောက်တော့ခဏမျိုးလဲလဲကျင်နေတယ်ကမာကြီးเนาะမရောက်ဘူးတဲ့အရက်ဆိုတော့ဘုန်းကြီးမသွားနဲ့မဟုတ်ဘူးငါလည်းသွားမှာเนาะဘုန်းကြီးမျက်စိလဲလိုက်မယ်ဟဲ့လဲလဲကွာငါမှာ GPS တွေပါတယ်เนาะလဲမယ်မဟုတ်ဘူးဘုန်းကြီးမသွားပါနဲ့သူကတော့သူသိလို့ပေါ့လေเนาะမဟုတ်ဘူးငါဘ ഹു သူတရကျင်တော့ကဲဘုန်းကြီးဒါဖြစ်လဲများများတော့သွားနိုင်မှာမဟုတ်ပါဘူးဗျာတဲ့တိတ်ကြကြမသွားနဲ့တဲ့ပြပြန်လာခဲ့အေးဘယ်သူလိုက်မလဲကလေးတွေလိုက်မယ်ကိုခေါ်သွားလမ်းထွက်ကလေးကအိုးမွေးလိုက်တာကျင်ငယ်စော်တွေအောက်မှာဘွက်လိုထနေလို့တိုင်းခွင်နင်းသွား
มวยว่าท่าละเลยไม่เข้าหูมวยเลยก็งี้มาไอ้นั่นเนี่ยมาพี่เต้ากูอ่ะดีนั่นก็เฮียงดูดีเอากระตัวนี่เนาะดีรู้ไว้พี่มาหูมากงี้สิเลยไอ้ดีกงบ่เตะเอากงบ่เตะเนาะดูลุ่มมาเว้ยหุ่นเดชเชียนพี่ตัวจ้าดูเลยสิโรกงบ่เตะเนาะเช้าสีนี่เลยแกแกท่าท่าเนาะย้อนเดียร์ดูมีอะไรกูอยากหูดูได้เลยย้อนเดียร์นะ เออจีนะอินเดียนั่งงี้มาบ่าวสีกันเป็นนี่เลยใช่ไหมลมเย็นเนี่ยเบาหน้าเบาง่ายอะไรพยายามก็ดีลูกสีกันสีเกล้าเนาะตั้งแต่ยีตั้งสินเนี่ยยีตรงเนี่ยอารมณ์วิตรอย่างยีสิเนาะเออย่าให้มาละไอ้ดีสีกันนี่จะเส้นจริงกูไล่หนาส่วนบีกูจริงกูมีอย่างจี้อะไรบ่าวมีอย่างจี้ใครน่าเลยส่วนไอ้ดีจริงกูเกจริงกูเขมรส่วนบีก็มวยตลาดนั่นละนั่นเลยเนาะน้าบีก็ กูจีนี่กูว่าติชาชัยจีบุล่ะจีบุล่ะเดี๋ยวเช้าลูกจีบีอ่างจีแต่เราเนี่ยสอบวิญญาณเสียก้าวหน้าดิเบ็ดเฮาชัวร์แล้วเชื่อใจจ้าฮอริคันนะกูแต่เกี่ยวกับฮอริบายจีเด็กคนหลงไอ้มาเซนเนี่ยพี่เด็กเชื่อละตายอะไรบ้าดละ เอ้ามีอย่างที่ใครนะฮอดเราเนี่ยสอบวิฮอดเราอยู่ที่อาเก้าหน้าดิเบ็ดเท่าทว่าล่ะงาไปเท่าทว่าล่ะบ้าล่ะล่ะเอ้าตีเอาลูกเอ้าตั้งวิกาคุณดีใจยังได้บางอย่างหมดเดียวเชื่อละไม่ไม่รู้จะรู้ไหนละไหนดาเบ็ดเท่าทว่าล่ะรู้จริงนะเด้อละไม่ใช่เอ็งยี่เอาเด่นเด่นจริงนะเด้อเนาะ ก็มีไอ้หรอไอ้มาตั้งแต่เยซูละตั้งเส้นโบตรงเนี่ยยีฮะจะบ้าซะลงเล่าอย่างตรงตรงพี่ไอ้ยีกว่าใช่ไหมยีจะมาเท้าเชื่อลุงเล่าลุงไอ้หรอถ้าจะมายีด้วยเลยนะเปล่ายีจีด้วยเลยสุดละเนาะพยายามเลยเถอะไอ้เราสิกันสิไอ้หรอตั้งแต่ยีกว่ากูไม่เอาไปดูทักแกทักแกยังหันวันนี้ไอ้หรอตัวดังสองพวกกูว่าสาดินสาชาในเรื่องพวกกูสุดหรอสาชาในเนี่ยก็พยายามกูดีเด กูเรียนในพิจารณาตัวเราตัวสาจันนี่มาบ่เดบิวเต็มบุบบุบช้าบุจันนี่นะสุโรที่ตั้งแต่ยี่ลีกูตัวต้องบิดอ่ะข้อเท็จมายี่จังก็เลยเนี่ยเป็นลานบีท้าบีแค่แต่เมนเล่าจารอมาหูเข้าไปเนาะอามุ่งมาไม่ตัวอายุตัวคู่ยาวนี่ลูกจ้าจันนี่แกน้าก็ตัวเล่นทว่าตัวยาวน้าก็วินิจฉัยปกูอ่ะอะไรกูเรียกเด็ดเดี๋ยววินิจฉัยปกูอ่ะตัววินิจฉัยการใดบ่เลยคนอ่ะลูก เจ้าวินิจฉัยบอกว่าตัววินิจฉัยการใดบ่เลยคนอ่านรู้เมนูในบาร์ดีเตช่าช้ามีดอตัดดีกันเลยเนี่ยไทยไล่เดไทยไล่เดตัวเวจีไล่ดอยี่ก็เท่ามายี่จันโอ้โหกูรอโลบีเนาะโหกูรอเนี่ยบ้ามันน้ำเลยซีมันชีกันมันชีพอบาร์ไร สิ่งไม่ใช่การไม่ใช่บ้ามันน้ำอะไรบุตรดันสองสาชาในเดลเบียวดีดีอะคุณรับยังจะแค่ปากว่าโซบิโรตัวถ้าตัวเนี่ยเดี๋ยวตัวมาเท้าอับเจนทว่าละไล่เบียวกูรอกูรอกูรออาบัติมฮะบาปีหลุดรู้ที่วิโรบาลีลูกมีลูกเลยพี่อาหัวพี่โรบาปีลูกมาเลยเชื่อไหมคุณอะกูดีเดียวตัวมันละเอาเดี๋ยวเดี๋ยวเชื่อไหมนักบาปีโรบุญนะเอ้ยยี่ก็เท่ามายี่ดีจันเนี่ยเกเร อ๋อเดี๋ยวมาพี่อ่ะเดี๋ยวมาพี่อ่ะที่เราไปดูอ่ะไม่ไม่รู้ที่ไหนที่ไหนไปอยู่ล่ะได้พี่สิเดี๋ยวมาฮัลโหลเดี๋ยวเราดีพี่ก็ฟังมาพี่อ่ะเดี๋ยวพี่ดูจะดีช่วยเจ้าตัวลูกว่าพี่อ่ะน้องมาพี่อ๋องสองสิบบาทไหมน้องดีพี่มาพี่อ๋องสองสิบบาทไหมยังเช่นยังต้องมาไล่พี่เดี๋ยวฮัมบันเดี๋ยวแต่บ้าบ้าดีอยู่สุดได้เลยเอ้าวิ่งยี่คนเจ็บเราไปหัวเลยอามันอ๋อหัวกันเลยตู้ดัง ปูชาในเรื่องปกติเวลาเราวินิจปูชาในเรื่องปกติสุดหรอตู้เป็นงาเป็นตู้เราเป็นงาเราเป็นตู้เชียงว่ากู้เชียงว่าพี่ยังยังน่าวูเออมานาลีเนี่ยพี่เลยติขาช้าเจนกูรอได้อารมณ์ต้องมาไหมไม่เลยอารมณ์ต้องมาไหมพี่ไม่พบว่าวูเชียงพี่ยังกู้เชียงพี่ดีเลยที่พี่ดูดูนะพี่บอกว่าไม่ได้กูรอได้อะไรไปบ้านน้ำเลยวินิจไม่ดีบ้านไม่ดีเนี่ยยังวันนี้บ้านพี่ยังพี่ตลอดเนี่ยพี่เลยบอกมา เชื่ออะไรเฮ้ยดิเองดาเรียจะเนี่ยยินเนี่ยยามเชื่อเด้อไปดูเรื่อยดูเฮ้ยยังหันลูกพี่ฟงยินดีต่อต่อมาพี่เนาะเชื่อนะ
Bama mahu dia biasa nana, ada yang tak biasa, terus ni mea, ni mea lo, ni mea ramah, terus cincin biasa dia mabir lo, di bawah pokok ada wini dia ni, sahaja cik amri hebat, tahu dah sah pokok ini dia, melo cincin loja, no, sehari lo ni lah, kau sehari lo tu mea sah dia cah, amri kuri dia ye, kau kau cah tak ke, melo di lah sura, aku dah bayar lah, ha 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 ha, wah, tu sehari biasa hutan aku, melo sehari bau mama suah dia. เชื่อละพยายามกูสั่งเทียนเนี่ยตีละสั่งเทียนดูตัวอย่างกูตีละสั่งเทียนนั่นเนี่ยจะพาเราปกโกรีกูตีละมาสั่งเทียนกางยากางลาลูไล่ไปดอกแก่เย่เปียดเต็งเชี่ยวชายเอริปกูตัวยงมาพอเปล่าละเชื่อละคุจิตุลกิเดี๋ยวไปเลยไล่ยอดทุบเป็นก่อนลูก สุดท้ายเช่นเนี่ยเนี่ยไม่รู้เสียดิลูกพี่เขยอะไรเฮ้ยเออพี่ตัวบ้าพี่เลยแต่ทำไมแต่ละเรื่องผมไม่รู้เสียอะไรพี่บิดาผมก็เลยพี่เลยงานต้องมามาเลยก็ฮู้ก็ไม่อยากฮู้เออเลยผมก็ฮ่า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 บ่เออเดี๋ยวไปเจอหน้าจริงใช่ไอเดี๋ยวไปเรียนเนี่ยจะเส้นสองขั้นตัวเองเนี่ยสองขั้นเองเผาเตะช้าเออสองขั้นเองเช่นเนี่ยมันเดียวเชื่อละเออเสียเจนเลยก็เดี๋ยวไปเจนเลยก็ ดังนั้นว่าจริงก็เหรอดังนั้นว่าสุราดีใจนี่แหละผมขมิ้นรู้ตัวเขาหนีมาตัวเขาหนีกูส่งเนี่ยกูจ้องหน้าดีชีรอกูจ้องหน้าเชนเลยยามเช็ดเอี้ยนี่จะเส้นจะเส้นสุดทุ่มร้องกับบาลานามีเลบะอับบาวเองโอ้หน้าบีชาวชาอากงกวยปอบอมหงนอปอบอมหงนอขมิ้นรู้พิมูนี่แหละพิมูนี่ฮะ อาลูโลกาจิตคุณเนี่ยแต่ใส่มือชิมิชิดูที่เอาที่อาไทยนี่ไอ้ที่อาไทยนี่เนี่ยสุขานาโกเรมาชีเดลอบารีนี้เอาทอดารีนี้เอาโมฮารีนี้เอาจินจันจูโกอาทูนี่ไอ้ที่อาทูนี่เนี่ยปกติที่ตุเดียวเท่ากันซาบุลงนี่เนี่ยลูกสมละแต่จังหวะอาลูเนี่ยใส่เนี่ยสมละอ๋อแต่เมื่อไงจีนตัวดูอาทูนี่ละก็ลูกยงนี่ละนู่นเทียนเสียชีเด โยโย่เลยเปล่าเนี่ยตุเดียอาทงนี่เลยล้อบ้าโดนตะเกียงอาทงนี่เลยด้วยตุบ้าวันเจียมาตุกูจะเอาหน้าดีอะไรแต่ขาเลยตาดูขอบุตุกูมีอะไรนู่นนู่นสองจีนนี่ตุลูเปี๊ยบ้าวันเจียงอ่ะนักเอาหน้าแบบดีอาลุงอ่ะตุกูใช้ยังบิดอตาดูขอบุวันยันอ๋อนักเอาหน้าแบบดีลาวิโซยนักโซนามิสัยอ๋อดีบ้าวันเจียงยี่จังปัตมาเชียเชียนะเออเดี๋ยวอาทงนี่ลาวิโซบิดอปอบอลยูรู คุณตัวเราเนี่ยอาลูฮันเลยล็อกกันยี่เนี่ยใช่ไหมใช่ตัวเราเนี่ยพิมพ์บิ้วสูรีอะคงลงแต่ใช่เลยทั้งหมดล็อกกันมาล็อกบ้าจีนมูฟเช็ดเด้บริวตามมามูมายัวไม่ใช่โอ้ตัวเราเวลเนี่ยได้ไหมเอเยอร์เวลเลยมูฟของเนี่ยนี่อะไรได้ไหมสบายใจบีเย็นบีไม่บีเย็นขันนี่จะมายัวช้าสบายกันนี่เย็นดีกูเบียกกูยัวจีมามายัวบุมายัวไม่ใช่มาเอร่าล็อกบ้าจ้ะ ล้อว่าจีนโมพเชตเดดล้อว่าจีนมีเชตโมหะจีนเล็บเชตอาการสูจังจูมามาไม่ได้รับผู้ส่วนเล็บเชตล้อว่าดอดานเนี่ยพี่อี้พี่อี้ก็คุดออกมาไม่ได้อากุดออกมาไม่ได้กูเอียบุรีเอาไปกะตั้งอายุอะไรน้องโหดล้อว่าอยากใครเป็นมองไหนเหมือนกันบ้าลุงเหมือนโมหะอาจีดูเว้ยเชื่อละแต่พอมาบอกสิละแต่เป็นอารมณ์เนี่ยแต่ใส่มือชิมิชิ ก็ยังมีชีวิตชีวิตแต่เป็นที่ก้าวมาวัวจ้าล้าจริงในส่วนนี้ก้าวมาจ้าล้าจังตียาดีเขมรู้ไหวปีอาชูจามิสุพี่นายมาพี่นายอาจารย์ตัวนายงานลูกอุโบสถยาเดียอ่อนเนี่ยเช่นเนาะที่สาธุจ้ามีอยู่ละพี่อาจารย์ต่างกันที่สาเนี่ยเกี่ยมายาเรามาอี้บ่แต่ที่คุยวันนี้เดียวคุยเปลี่ยนนี้เดียวติดต่อเรียนพี่อาจารย์เอาเรื่องงานนี้สมมุติว่าผมติดมือเรา เอ้าเรื่องจอลว่าจริงคู่กรณีกันสิล่ะจะได้ข้าพูดรู้อันรู้อ่ะเชื่อเนาะแต่เจ้าอามุ่งเมื่อมาเมื่อวันนี้เนี่ยสิทธาดีสักกะพ่อว่ามั่วแต่ที่มันไม่เนี่ยป้าวันจริงกูมาพี่อ่ะลีลาดีวันนี้อาศัยก้าวยาก้าวจังลูกดีกูอาศัยบีลูกเชื่อเนาะมาก้าวมุ่งลูกอะไรเนี่ยก้าวมุ่งลูกอะไรไปหาบุคคล ก้าวมือลอยอะไรแค่เด็ดแต่ว่าวันนี้อาศัยอะไรนิยมจูดาอะไร
ရှင်းတယ်နော်လာဟေးအရက်သွားတော့အောင်လို့ပြောကန့်ကွက်မလို့မရှိဘူးဗုဒ္ဓပူတော်ပဲလုပ်မလို့မင်းတို့အဖြစ်မှဖြစ်ပါမလားဘယ်နာလုံမှာတော့ဘယ်လိုလုံမှာတော့ဘုတရားဘွယ်တဘွယ်လုပ်ဖို့ဆိုရင်ဘယ်သူလုံမှာတော့ဘယ်သူဟောမှာတော့မင်းကိုယ်တော်ကလွတ်အောင်ဟောမှာလားဟာရှုပ်ချက်ကိုခတ်လို့ခုပါမက်ကပိုးတောင်များလာတယ်တင်ရတယ်နေရာတွေများလာလေလေများလာလေလေရှင်းလားအေးအဲ့ဒါလို့ဖြစ်နေတာတွေကပြန်ကြည့်ရင်စိတ်ဓာတ်ခွန်အားမရှိတော့စိတ်ဓာတ်အဆင့်တန်းဒါအချိန်မီမပြင်းရင်အားလုံးပျက်စီးခြင်းနဲ့ဂျုံသွားတော့တတိထားပညာဆိုတာအကောင်းဆိုအကြောင်းကျိုးအမမဘိုင်းချာရှင်းသလားကြီးဒါဘုဘိုးကမျိုးကစံပြအနေနဲ့အလုတ်လုတ်ကြရတော့မှာကောင်းရာလုတ်တာပဲဒါပေမဲ့အခုယဟန်နှပါဖရာရဲ့သားတော်တွေဖြစ်နေသင်္ကန်းဝတ်ထားပေမဲ့ဘာမဟုတ်တဲ့ပြဿနာလေးတစ်ခုအတွက်နဲ့သူ့မှန်ကိုမှန်ဟောပညာနဲ့မာနတဲ့ရှင်းလားရှင်းပါပါအဲ့ပညာဆိုတာမာနဝင်မှုတင်တာလားမာနကင်းအောင်တင်တာလားပညာရင့်ကျက်လာလေလေမာနကင်းသူဖြစ်လာလေလေဒီလိုဖြစ်အခုတော့သူတို့ကပညာတွေသူများလည်းသင်ပေးနေတယ်သူတို့ကိုယ်တိုင်လည်းမာနမချဘူးပညာဆိုတာအိတ်တမစ္စရိယတိုးပွားဖို့သင်တာလားအိတ်တမစ္စရိယကင်းအောင်သင်တာလားအကောင်းဆုံးဝေဖန်တတ်ဖို့အမှန်မှန်ဝေဖန်တတ်ဖို့ဆိုအိတ်တမစ္စရိယကင်းအောင်သင်တာအခုသူတို့နှစ်ယောက်အချင်းချင်းအိတ်တမစ္စရိယဖြစ်ရှင်းသလားကြီးနောက်လာဦးမှာပါဘုရားကခေါ်ပြီးကိုတော်တို့ညီညွတ်ကြလို့ဆုံးမတာတောင်မှအရှင်ဘုရားကာဏအရှင်ဘုရားလုံးတဲ့တပည့်တော်တို့ကာဏတပည့်တော်တို့ရှင်းမယ်ဆိုဘုရားစကားကိုနားမထောင်လို့ဘုရားတော်ထွက်သွားအောင်ပါသဘောပေါက်လားရှင်းတယ်နော်ဒါဖြင့်တော်ကောင်းအလုတ်လုပ်တဲ့နေရာမှာသတိထားဖို့လိုအပ်မလို့อ่ะတော်ကောင်းအလုတ်လုပ်ရင်းနဲ့အဲ့ဒီအလုတ်ကြောင့်မာနတက်တယ်ဒါကြောင့်ဦးစင်းကဥစ္စာဒနာကြောင့်မာနတက်တဲ့နေ့ဥစ္စာပျောက်တဲ့နေ့ပညာကြောင့်မာနတက်တဲ့နေ့ပညာကြောင့်မာနတက်တဲ့နေ့ပါရှင်းသလားရှင်ပါပါအလောက်ကြောင့်မာနတက်တဲ့နေ့ပညာကြောင့်မာနတက်တဲ့နေ့ပါရှင်းတယ်နော်ရှင်းပါပါအဲ့တော့ဒီဟာနှစ်ပါးညီညွတ်ခြင်းမရှိတော့ဘူးအချင်းချင်းယံဖြစ်ကြတယ်အဲ့သူတို့နှစ်ပါးယံဖြစ်တာတွေမဟုတ်တော့ဘူးတဲ့တပည့်ချင်းလဲကွဲတခါရကမချင်းလဲကွဲနတ်ပြည်6ထပ်ဘုံကွဲဒါကြောင့်အလောက်တစ်ခုကိုတတိထားဖို့လိုအပ်မလို့อ่ะရှင်ပါပါအခုလဲအားလုံးတော်ကောင်းလောက်ကိုဝိုင်းဝန်းလောက်ကြတဲ့နေရာမှာသူလိုပါခိုင်းလို့လုတ်တာလားမဟုတ်ပါဘူးဒီတာဝန်မသူတာဝန်တော့ဒီအလုတ်တရားဘသူအလုတ်တွေလဲမဟုတ်ပါဘူးအားလုံးနဲ့သက်ဆိုင်မှုရှိမရှိရှိပါဘူးငါတို့ဒီဗုဒ္ဓတရားတော်ကိုယုံကြည်သက်ဝင်သူတွေမှန်ရင်သီလလိုအပ်မလိုအပ်မဟုတ်ပါဘူးတမာတိမဟုတ်ပါဘူးပညာမဟုတ်ပါဘူးဒါနာပြုသည်မပြုသည်သီလဆောက်တည်သည်မဆောက်တည်သည်ဘာဝနာပွားသည်မပွားသည်ဒါအားလုံးရဲ့တာဝန်ဟုတ်မဟုတ်အဲ့ဒီလိုလုံလုံနေရလဲကိုတယောက်တည်းကောင်းစားလေးလားလောကတစ်ခုလုံးကောင်းစားရေးလားကျင်းရသလားလောဘကြောင့်လူတွေဒုက္ခရောက်နေတယ်လူတယောက်လောဘကင်းအောင်အားထုတ်တယ်ဆိုရင်အဲ့ဒီတယောက်တည်းသက်ဆိုင်တဲ့လူတွေအတွက်လောဘနဲ့သက်ဆိုင်တဲ့ဒုက္ခတွေကင်းဝေးမှုရှိမရှိဒီလိုအကျိုးဆက်တွေကလူတယောက်ဒေါသကြီးအောင်နေတဲ့တုံ့နှိဘာဝေတရားထိုင်နေတယ်ဆိုတော့သူ့ဒေါသကြောင့်ဆင်းရဲကြမယ်ပတ်ဝန်းကျင်တစ်ခုလုံးဒေါသကြီးအောင်အာထုံနေတဲ့အတွက်ပတ်ဝန်းကျင်တစ်ခုလုံးညှိအေးမှုရှိမရှိရှိပါပါခင်ဗျာဂျင်းရက်ကလားဒါဖြင့်ဘုရားတရားတော်နဲ့ကျင့်စဉ်နေသည်အားလုံးအတွက်တန်ဖိုးရှိမရှိရှိပါပါတတဝအများအတွက်အကျိုးရှိမရှိရှိပါပါယုံသလားယုံပါပါဒါဖြင့်လူဘဝရာဂိုက်အမှုမဲ့အမှတ်မဲ့ပဲနေကြမလားအကောင်းဆုံးဖြစ်အောင်ကြိုးစားမလားအကောင်းဆုံးဖြစ်အောင်ကြိုးစားပါဒါပေမဲ့မညီညွတ်ရင်ရမလားသမက္ကနံတပောသူခောညီညွတ်ချင်းမာတာချမ်းသာကိုရနိုင်တယ်အဲ့တော့အားလုံးတူညီမျှတဲ့ကျင့်ဆောင်မှုတွေလုပ်ဖို့လိုအပ်မလိုအပ်ဒါကြောင့်ဘုဂုမျိုးနယ်သူမျိုးနယ်သားဗရမယာမြေမှာနေကြတဲ့အဖိုးတရတနာမြေပေါ်မှာနင်းပြီးတော့နေနေကြတဲ့ဘုန်းရှင်ကံရှင်ပါရမီရှင်တွေအနေနဲ့ငါတို့ဤဘုန်းကံပါရမီကိုကိုကိုတိုင်းသိသောအဖြစ်ဘုန်းမဲ့ကံမဲ့ပါရမီမဲ့တို့ရဲ့အလုံးမျိုးမလုပ်ကြပါနဲ့ရှင်းသလားဒီနေ့အသာပြီးဘုန်းရှင်ကံရှင်ပါရမီရှင်ပြီးပြီးသီလစင်ကြယ်အောင်အာထုပ်ဖို့သင်မသင်သင်ပါပါ
Tamari yeche on jodabu. Sinano? Dinya tobwa on jodabu. Alon dawon yumala. Dawon kamala. Dawon yudama. Tayega. Dawon kan yema. Sinano? เออดิเนตาธนาโรจีเนี่ยโลกตะคูลงยิงเอ้บ่บ่ตุตาบ่ตาเพียงตริฐาอริยสัจปัญญาเนี่ยจีไอ้ยันผิดนี่แหละยะหันน่ะป้ากูอจ้องปิ๊บพี่တော့ก้อตันปีตုတ်โซปิ๊บพะยากะญีญูยิสะฮ้อเลยเออมันน่ะเพียงสะตลอดขุโจปิ๊บเปล่าถ่าบ่ตีตုတ်กะอศีไผ่เนี่ยดิบ่ปี้ไหนเนาะบ่ดิเนนีรันฉีดาหา တုတ်တော်စကိုမစအသေးတဲ့အတွက်เนาะနှစ်ပြန်တစ်ပက်နှစ်ရက်ထဲနဲ့ပြီးနိုင်မပြီးနိုင်အာမမခံနိုင်ပါဘူးဒါကြောင့်အကောင်းဆုံးဖြစ်အောင်ကြိုးစားပြီးတော့ဟောပြပါမယ်အဲ့တော့တရားကောင်းစဉ်ကိုလည်းမှတ်တော်ပါပါတယ်မှန်ပါရမယ်เนาะအာမံအပြည့်နဲ့ဖြစ်ရမယ်ညီချနော်မဖြစ်စင်းနဲ့ညီပါနော်မဟုတ်ဘူးပါတယ်ညီသိနော် ရှင်းလားအားလုံးညီညွတ်ဖို့လိုအောင်မလိုအောင်ညီညွတ်ဖို့ဆိုတာကဘာအတွက်ညီမှာလဲအဲဖရာရဲ့တရားတော်တွေနဲ့ဖရာရှင်ရဲ့အဆုံးအမကိုကြည့်ကြံတဲ့နေရာမှာညီညီညွတ်ညွတ်ကြည့်ကြံဖို့လိုအောင်မလိုအောင်ဟုတ်ပါဘူးအဲ့ဒီချက်တွေမညီချောင်းညီချောင်းတွေကိုဖရာကခွဲပြီးတော့တစ်ချက်ချင်းဟောလိုက်ပြီအဲ့ဒါမနှက်ဖြန်ကြတော့စပါရှင်းတယ်နော်ရှင်းပါဘူးဒီကိုယ်တော်တွေဘာလို့ရံဖြစ်တယ်လဲဒီကိုယ
ကိုယ်ကလည်းမှန်ပါလားကိုယ်ကလည်းမှန်ပါဗျာဒီနေ့ကောသံဘိယသုတ်ကြည့်သည်ဖခင်ကဘလို့အတွက်ဟောသွားတာလဲကိုယ်ကလည်းမှန်ပါဗျာအဲဒါလို့တော့ဘောပေါ့ဒီနေ့ဒီသာသနာဒီတရားတော်နဲ့ထိုက်တန်လို့ခင်ဗျားတို့နားရတယ်ရှင်းတယ်နော်ရှင်းပါဗျာဒါပြန်သူတို့ဣထာဝရိယစိုက်ပညာနဲ့ကြည့်ကိုကိုကိုကြည်စားခန္ဓာမနဲ့ပါမှန်ပါဗျာမြဲသလားမမြဲဘူးလားမြဲပါဗျာပိုင်သလားမပိုင်ဘူးလား ဒါပြန်ဒီမှာမြဲမပိုင်နဲ့ခန္ဓာကိုယ်ကြီးအတွက်နဲ့လောဘဒေါသမောဟဖြစ်နေတာဖြစ်တယ်မဖြစ်တဲ့ဖြစ်နေပါဘုရားဒါပြန်ဒီခန္ဓာကိုအရင်တည်ပြီးတော့လွတ်မြောက်ရလွတ်မြောက်ကြောင်းချမ်းသာကိုအသုံးချမယ်ဆိုရင်သုံးနိုင်မသုံးနိုင်သုံးနိုင်ပါဘုရားသူ့ကိုပြုစုနေတော့ပြုစုရာကျိုးနဲ့တလားနဲ့ပါဘုရားအသုံးချမှာ အတုံးကြမှာအတုံးကြမှာတန်ဖိုးရှိမှာဒါဖြင့်ဒီခန္ဓာကိုသီလအတွက်သုံးပါတမာရိအတွက်ပညာအတွက်ကျေနပ်ကလားအတုံးမလွဲစေနဲ့တော့ဒါဖြင့်သတိထားဝရိယစိုက်ပညာနဲ့ကြည့်ခန္ဓာဘာနှစ်ပါးမြဲကလားမမြဲဘူးလားမြဲပါဘူးဗျာချမ်းသာသလားဆင်းရဲသလားဆင်းရဲပါဗျာဒါဖြင့်ခန္ဓာမှန်ရင်ပါသစ္စာသုံးပါတယ်သီတဲ့ဉာဏ်က แม้แต่มันกังๆลั้นมันกังๆมันตีโลญีญญาญญาจิญญาเหมือนโดยลောบะโทสะโมหะมามานะไอ้ตะมิสริยะอภิสสาปยาบาระฤาอุ้มล่ะมามาลายินเตยดาก็ตมุริยะเสียเจ้าเต็มมาတော့เสียเจ้าทุกข์ลาอุ้มล่ะมาครับครับพี่นองขันธามลาราก็ตมุริยะเสียเจ้าทุกข์ครับเอ้ยเกตุทิศาเล่เจตะเพียงเนี่ยไก่มาซาลียิน တန်တရာဝတ်တွင်းမှာလွတ်ကင်းနိုင်မှာဖြစ်တဲ့အတွက်မမိတ်မလဲရောမပေါ်စားသောတတိမလျှော့သောဇွဲလုံးလားလက်ကင်ထားပြီးတော့ဒီနေ့ဒီရက်ဒီကာလကစပြီးတော့ဗုဒ္ဓဓမ္မတန်ခါပူဇော်ပွဲကြီးနဲ့အတူဖျားရှင်ရဲ့အဆုံးအမကိုညီညီညွတ်ညွတ်ကြင်ကြံအားထုတ်ကြပါစို့လို့တိုက်တွန်းရင်းနဲ့ဒီညဒီမြနဲ့နားကြအောင်စို့ အလုံး 15 မိနစ်တရားအထုတ်ပါမယ်ရိယာဖို့ပြင်ပါတယ်မလင်ခွေထိုင်တိုင်းဒုဒုတ်ထိုင်တိုင်းနှစ်သက်သလိုထိုင်ပါသို့တော့ခါမမထားပါခေါင်းမမထားပါလက်ဖွားနှစ်ဖက်ရှက်လက်မထိတ်ချင်းထိတာမယ် အလုံးလက်မထိတ်ချင်းထိထားမယ်ပြီးရင်မျက်လွှာလေးချနာသီးစုံနှာခေါင်းပြားကလေးမှာသတိကလေလေးဖြည်းဖြည်းမှန်မှန်ရှူမယ်ဖြည်းဖြည်းမှန်မှန်ပြန်ထုတ်မယ်
ဘဝရှုမယ်ဘဝထုတ်ဒီ15မိနစ်အချိန်တွင်းမှာမိမိတို့တန်တန်မှာလောဘစိတ်တွေမဖြစ်စေရဘူးဒေါသစိတ်တွေမဖြစ်စေရဘူးမောဟစိတ်တွေမဖြစ်စေရဘူးလောဘဒေါသမောဟအိတ်တံမစရိယဘိဇာပြာပါဒဆိုတဲ့စိတ်တွေကိုဒီ15မိနစ်တွင်းမှာကင်းစင်အောင်အားထုတ်ပြီဒါကြောင့်ဝင်လေသည်ထွက်လေသည်လေရှူတိုင်းသိရမယ်လေထုတ်တိုင်းသိရမယ်လောဘအာမထုတ်ဖူးသေးတဲ့ပုဂ္ဂိုလ်တွေကဒီ15မိနစ်တွင်းမှာငါအသက်ရ
อาถุภูเรอลิอจิ่นชีวิตาปกุฎิกะนาทีพยากลีเนเวลีถั่วลีชูเรลีชูมันติทุ่ดเรลีทุ่มมันติติโลจูซาไปกาวิโยคีโยคีโยสุรายโกีสุรามิ่ญญะสินเจโด อจินดูกูจินจังอาทุกเนดูกูโยคีลูกขอแล้วดูจินนี่ได้อจินฮะมิ่ญญะต่ออจินหุ่ยล่ะสินเจต่ออจินหุ่ยล่ะลูกเปลี่ยนตรงนั้นตัตวะดูอุตตยอกเยมิ่ญญะชินสินเจจินฮะบะดูเนี่ยสั่นตะเลยบะดูจองผิดตา พันเส้นเช่นนี้ก็มีมีเอาเส้นเจริญมีมีเอาพันเส้นไล่ลุมีมีตัวอะไรล่ะเส้นเจริญเอาพันเส้นไล่ลุเส้นเจริญตัวอะไรล่ะยุยานัดเดียวล่ะตะโกนเช่นนี้เจ้าล่ะเส้นสารทีนี้โลกาโกชีสองนี้ดูดิ โลกอจูกูสังเวชนี้ดูดิโลกเนี่ยปุญญ์เจ้าอลุฏฐิกูลุ่มเนี่ยจะได้ปกุฎิหา อันลูลูพันธุ์ดีเด็กปกุฎิเจ้าตัวฮะตัวรู้ดีฮะแล้วก็ชีสังดูดีพิจารณาล่ะตัวรู้ว่ามวยกระไรกันยังโมจันช่วยกูทุจริตล่ะจ้าล่ะดิฉันเส้นจ้า องศาเดินหน้าเจ้าว่าตัวดูดีฮะองศาอยากจะเอาอัดทุกอย่างองศากูมีหนูบิดอ่ะจะใช่มั่มมาชาพุยดอกองศาอยากจะตัวเราเนี่ยอุจินดูดีจะเจ้าเนี่ยมาเป็นอัดดูซาเต็งจ้าล่ะเป็นได้ไหมซาตับปงจิน สาบีเส้นดันยาบงจีดูใจเหรอที่จะไปเรียกยี่เช่นมาตุนีราเสียหายก็มีน่าไล่ลุล่ะเสียไม่ละอันนั้นงาเสียชีงาเสียลงเตียชีเตียลงเดี๋ยวยังเนี่ยตูรูตินาไปได้ไหม เสียดินาโกกยุติสัยเนี่ยตลีตสาลูลูเชนเจมัตตาลีลาอาทุเดกลีกาโตบิโดเสียดินาโกอลีมัตตากยุมมูโลเจนสิมชีเดกลีอาญามเชนตัวเนี่ยเอ้ากันจังลูโซมละพันสิเชนจังลูโซมละ ตะโกษินจ้องลุโซมะล่ะอธิกะเตยะคันบะดุเลย
ဒုက္ခကြီးဟာဘယ်သူ့ပေါ်မှာမူတည်နေတာလဲလူတယောက်သူတော်ကောင်းဖြစ်ဖို့ဆိုတာလေမိမိပေါ်မှာပဲမူတည်တယ်မိမိကိုယ်တိုင်သူတော်ကောင်းအဖြစ်ကိုမြန်လို့တယ်သူတော်ကောင်းဖြစ်ဖို့ကြိုးစားတယ်ကိုယ်ဘဝကိုအနစ်မမခံဘူးအယုံနဲ့မခံဘူးအညံ့ဖြစ်မခံဘူးလို့ ညံဝရိယရှည်ရန်တင်းပြီးအားထုတ်တဲ့ပုဂ္ဂိုလ်ဟာသူတော်ကောင်းဖြစ်သွားတယ်အဲ့ဒါဖန်ဆင်းရှင်ကြောင့်လားတကူးရှင်ကြောင့်လားကံကြောင့်လားယောဂီတို့ဦးဇင်းတို့သူတော်ကောင်းတို့မှာအလွန်တရာအဆင့်မြင့်နေ လောကအမှန်တရားတွေကိုရှင်တော်ဗုဒ္ဓရဲ့အဆုံးအမနဲ့ရယူနေကြသူတွေဖြစ်ပါတယ်။တံမြင်ရပုဂ္ဂိုလ်တွေမဟုတ်ဘူး။လောကအမှန်တရားကိုလူတိုင်းမသိနိုင်ဘူး။လူတိုင်းသိတယ်ဆိုရင်လည်းတံဘူးမရှိဘူး။အဖို့တံယရဏဟာထိုက်သူမှဆံရတယ်။ဒါကြောင့် 2009ခုနှစ်နာဂင်မုံတိုင်းတိုက်ချင်းကဒီမှာတရားလာဟောတော့မပန်းထိုက်သောပန်းဟောခဲ့ဘာကိုဆိုလိုတာလဲယရဏသုံးပါးဒီအလွန်အဖို့ထိုက်တန်သောပန်းမြတ်ယရဏနဲ့တူတယ်ယရဏကိုပန်းစင်ထိုက်သူမှပန်းရမယ် ဥစ္စေလို့သူတော်ကောင်းတို့ဒီအခုဖရာယရဏနဲ့ထိုက်ပြီလားထိုက်ရလားတရားယရဏနဲ့ထိုက်ပြီလားထိုက်ရလားတန်ခါယရဏနဲ့ထိုက်ပြီလားထိုက်ရလားငါတို့ဟာယရဏသုံးပါးနဲ့ထိုက်တန်သူတွေဖြစ်ပြီလားလူဘဝကိုရကြတာချင်းအတူတူ သူတို့ကယရဏထိုက်ပြီးကိုကြတော့ယရဏမထိုက်တာဘာကြောင့်လဲဘသူကြောင့်လဲသူနဲ့ငါရကြတဲ့အခွင့်အရေးချင်းအတူတူပဲပောက်ဖွာလာကြတာလည်းအတူတူပဲဒီတော့ညံဝရိယကိုအရင်တီးပြီးတော့ ကိုယ်ဘဝကိုအတုံးချတတ်တဲ့ပုဂ္ဂိုလ်ကတန်ဖိုးရှိတဲ့ဘဝကိုရသွားတယ်ညံဝရိယမရှိဘဲနဲ့ဘဝကိုရေဆုံးမျောပြီးတော့မုခရေတောက်သူများလဲကာမဂုဏ်နဲ့ပြောကိုယ်လဲကာမဂုဏ်နဲ့ပြောသူတကလည်းကာမဂုဏ်ထဲမှာနှစ်မောကိုယ်လဲကာမဂုဏ်ထဲမှာနှစ်မောပြီးတော့အချိန်ကုန်ရေ ဒီဘဝတန်ဖိုးရှိနိုင်ပါအောင်မလားလူဘဝဟာရခဲ့တယ်လို့ဆိုနိုင်ပါအောင်မလားဒါကြောင့်လူပိတအောင်လို့လူဖြစ်ကျူနာအောင်လို့အကျဉ်းချင်းတိုက်တွန်းခဲ့ပါလေဒါကြောင့်ကိုကိုကိုကောင်းစွာတတိကပ်ပြီးတော့ ရလာတဲ့ဘဝတက်တန်းတူတူကလေးကိုဒုက္ခဗုဒ္ဓနာမုတ်ပါတော့ဗုဒ္ဓဖျားရှင်ပွင့်ထွန်းပေါ်ပေါက်လာခြင်းဟာချမ်းသာပဲဒုက္ခသတ္တမဒေသနာသူတော်ကောင်းတရားတွေကြားနာရခြင်းဟာလည်းချမ်းသာကြောင်းပဲဒုက္ခသံဃသသာမကိ သူတော်ကောင်းတရားတွေကိုအညီအညွတ်ကြင့်ကြံကြခြင်းဟာလည်းချမ်းသာခြင်းပဲ။ဒါကြောင့်အာလုံးညီညီညွတ်ညွတ်ရရှိကြတဲ့ဘဝတန်ဖိုးကလေးကိုအဖိုးတန်ဖိုးကလေးကိုအမျိုးမှန်ရအောင်ကြိုးစားကြ။
ngaba ayong kamagong sura. Tegero. Bi, bi tuwala bi. Deringa takana ayo. Minyin e mien bi bi tuwali. Jajin e jaja bi tuwali. Titwe jine, titwe bi bi tuwali. Bi bi yin bi tuwali. Bama anita ram shibu. ตะละเวยะอยู่ผู้จู้ซ้าลูกยะหนีไปแม้เต็นเต็งตั้วไปย่องแย่ตั้วไปปี่ส่งตั้วไปลูกไม่ใช่ครับดังนั้นเอ้อล่ะอติญญ์ไม่ใช่ตัวรู้เยอะต้องสอนอติญญ์เนตัวรู้เยปิสิผิดไปอติญญ์ใช่ตัวก็ กามกงก็ล่มหยอดชินชันตากามกงอายุงก็ล่มหยอดตั้วดูหาเบยโซคามาเปียมะซินเยรอปี่สงดอฉันตาจิงโกตะเกอมันยะตั้วลั้นซงสิเดอปัญญะเดตะดุงมาผิดสีโลไม่อยากยกิโล พุทธทานนาศีโตอริยะติสสะเตยาริศีโตดาแลเจตสิกมุกุเสียรพระญาติโตแก่โตกุเสณโตตุรกองโตเยเจตสิกศีลนี้ผะกินนี้ยัสสังเปกะโลพระญาโสราดาบาลาเตยาโสราดาบาลาตังกาโสราดาบาลาทานนาเยอนิจตาระโสราดาบาลา ติสสาลีบาสุราดาบาลาขันธ์อายตนะฎัตติสสาปริสสะตมุปปะสุเรธรรมอสีอเนอเมยอยะตาอลนอโพตันเนตะยาริโนนาจาก่วยยาจาตาตุรกองโนอัมมตังกันต้องโนโหสิสิกะโบบวะบีเปนนี่ดุมโยดุหน่วยดิดาริติก่วยไม่ยะเกจา จงกล้วยไม่อยากจะเอาอฉิงกาลอะลิยอตัวตาธนาน้อมไปมาลาไปတော့ခမရတို့တီးခွင့်ရတာအခွင့်အရေးကိုအတုံးချတာတာသနာကအချိန်သိမ့်မကြံတော့ဘူးဦးဇင်းတို့တော့ကောင်းတို့တူတွေ เย็นๆๆๆเผ่าๆมั่นๆเนี่ยตาธนาတော်ကြီးကိုမဆုံမနဲ့ကျေးဇူးဆက်ပြီးတော့အရာယူကြမှာဘုရားရှင်ကိုတော်မြတ်ကြီးလည်းလေးတင်ချင်းနဲ့ကဘာသသိမ့်တိုင်းတိုင်းဆွတ်လို့ဆွတ်စားပြီးတော့ဦးဇင်းတို့တော်ကောင်းတို့အတွက် တပ်ပြင်းညွတ်တာညံတော်ကြီးကိုရယူပေးခဲ့ရယူနှတ်မယ်ဒီတော့ကိုယ့်ကိုယ်ကိုမတနာဘူးဆိုရင်တောင်မှကိုယ့်အတွက်ရွတ်ဆောင်တော်မူသွားတဲ့ရှင်တော်ဗုဒ္ဓကိုတော့အာနာဟုခေါ်ပါလေအာနာဟုခေါ်ပါလေဒီနေ့ထိဒီသာသနာမကွယ်သေးတာငါတို့ကြောင့်ပဲငါတို့အတွက်ပဲ ရယူနိုင်ခွင့်ရှိတဲ့ပုဂ္ဂိုလ်ကြီးကြံသေးလို့ဒါဖြင့်မရအရယူလိုက်ကြညီညီညွတ်ညွတ်ရှိလိုက်ကြဘာမဟုတ်တဲ့ကာမဂုဏ်အလုံးနဲ့အချိန်မကုန်ကြစေနဲ့မာနခြင်းလည်းမပြိုင်ကြနဲ့လောဘခြင်းလည်းမပြိုင်ကြနဲ့ဒေါသခြင်းလည်းမပြိုင်ကြနဲ့ တရားရဲ့အနှစ်သာရကိုရအောင်ယူရှင်တော်ဗုဒ္ဓကယံဖြစ်နေတဲ့ယဟန်နှစ်ပါးကိုခေါ်ပြီးတော့သူဆုံးမပါလိမ့်ဦးမေဒီတော့ယောဂီတို့ဟာလဲဘုရားတရားတန်ခါကိုကောင်းစွာကျေးဇူးတည်ပြီးတော့ပူဇော်နိုင်ခွင့်နေကျေးဇူးဆက်ခွင့်ဒီကို ကိုယ်ကိုယ်တိုင်းလက်ကောင်းစွာအတုံးချမိတို့ရဲ့
ตาเสมีเสกุเนอกองซงอมวยติปี้ไหนออกดาวนอยู่จ้าดาวนคันจ้าตาธนาโรหาไถ่ตันตุฤสิมาตาธนาติเรไถ่ตันตุมะสิยตาธนาควยโลเม จิตจันอาถุตุสิมาตาธนาอดุษิเตจิตจันอาถุตุมะสิยตาธนากวยบิกุบวะลีกุอสงชุบอนิมมมะคันจะบานิดีแท้ตัมโพสิเตบวะมะสิทอบุบวะตัมโพหางวยแลมะหุบ กงเลยไม่หอบยารู้ฐานันตระเลยไม่หอบหูมีดีกงดียารู้ดีฮะบาตะคู่มาเมี้ยนๆไข่คันขึ้นไม่ရှိหูตะเกเล่ไว้ป่ายๆย่ํามาครับกูปิゅทาได้ทานะกูปิゅทาได้ศีลกูปิゅทาได้ภาวนาบะดุเพ็ดลงมาไม่อยาก ไอ้ที่กุตุก้าวมุฤปิยเนี่ยตีละตมะฤปัญญาติกขะทั้งหยกกองสวอัธุปิ๊ดเพียงศีลกุรอเมจีลั้นจนดอมุเดโลกญีเอียปรมัตถทุกขะนิพพานกูไม่อยากอยากอยู่จ้ากุผัวกูอสงชุบอนิมมมะคันจา ตริชาบตริชาบตริเล่มละบาจีเนี่ยมะจาเกอฉิ่งด้วยมาเตียชะบาเมเตียชะได้คามาเตียชะเจเนี่ยสึกกะลีกะนันเตียเตียชะได้จาหยุดเตียยุคนั้นตะคู่ก็ญาณตะคู่เนี่ยสินเจินพี่แล้วเตียชะไปบาอาลุงเตียชะไปไหนมาพี่อาลุงเตียชะไปไหนมาพี่ เตียชะไปไหนมาพี่โยคีเมียอาลองเตียชะไปนอกมิมิโตผิดจิตสีบุเกจะได้ทานะศีลภาวนาก้าวหมู่กุตุอตีติกูอายุปิ้วปี้တော့ 32ဘုံမှာကျင်လည်ကြကုန်သောဒုက္ခိတဒုက္ခိတတ္တဝါအပေါင်းတို့အားချမ်းသာစေရိတ်ငြိမ်းချမ်းရေးကိုရှေ့ရှုပြီးတော့မေတ္တာဘာဝနာပွားများပို့တာမှာဖြစ်ပါလေအဲ့ဒီမှာတော်တော်ကောင်းတို့ဝေထားတဲ့32ဘုံမေတ္တာပို့ဟာလို့ကြီးကြီးညာညာမေတ္တာစိတ်ကလေးဖြန့်ကျက်ပြီးတော့မေတ္တာပို့ကြပါစို့လုံးစုံများစွာတတ္တဝါ ฉันตะกุสิทธิ์เมบาสิอุปยัมปิกินเสวิญญีเอจาบาสิลุงสงญาสวาตัตตวาฉันตะกุสิทธิ์เมบาสิ อุปยัมปิกินเสวิญญีเอจาบาสิลุงสงญาสวาตัตตวาฉันตะกุสิทธิ์เมบาสิ
ဘုရားယံဘိကင်းစင်ဝိညေဤကြပါစေလေပတ်လူခြင်းအချင်းချင်းကင်းရှင်းကြပါစေအထင်သေးခြင်းအချင်းချင်းကင်းရှင်းကြပါစေ စင်ရလူခြင်းအချင်းချင်းကင်းရှင်းကြပါစေလက်ပတ်လူခြင်းအချင်းချင်းကင်းရှင်းကြပါစေအထင်သေးခြင်းအချင်းချင်းကင်းရှင်းကြပါစေ စင်ရလူခြင်းအချင်းချင်းကင်းရှင်းကြပါစေလက်ပတ်လူခြင်းအချင်းချင်းကင်းရှင်းကြပါစေအထင်သေးခြင်းအချင်းချင်းကင်းရှင်းကြပါစေစင်ရလူခြင်းအချင်းချင်း ကင်းရှင်းကြပါစေသတ္တဝါခသိမ့်တရားကိအင်းငြိမ်ကြပါစေသတ္တဝါခသိမ့်တရားကိအင်းငြိမ်ကြပါစေသတ္တဝါခသိမ့်တရားကိအင်းငြိမ်ကြပါစေ သာဓုသာဓုအလုံးတတ္တဝါများအင်းငြိမ်းချမ်းသာစေခြင်းအလို့မှာမေတ္တာဘာဝနာပွားများပို့တာပေးတဲ့နောက်လောကမှာကြဲရောက်ဆဲကြဲရောက်တဲ့တန်ဖြစ်သောဘေးဒုက္ခအန္တရာယ်အသွေးသွေးအပေါင်းတို့မှာကင်းဝေးပပျောက်ပါစေခြင်းကြောင့်သတ္တဝါအပေါင်းတို့အားဆင်းရဲဒုက္ခအပေါင်းမှာ လွတ်မြောက်စေလိုခြင်းကရုဏာစိတ်ကိုရှေ့ရှုပြီးတော့ကရုဏာရှိထားရွတစ္ဆာပွားမှာဖြစ်ပါတယ်ဒါကြောင့်ကရုဏာရှိရှုတစ္ဆာပြုနိုင်အောင်ဖရာတရားတန်ခါဤခုံကျေးဇူးကိုအာယုံပြီးတော့အာယုံပြုပြီးတော့တစ္ဆာပြုကြမယ်အဲ့တော့ဦးဇင်းနဲ့အတူတူတပြိုင်တည်းတစ္ဆာပြုလို့ရမလားမရပါဘူးဒါဖြင့်အားလုံးအာယုံပြုပြီးတော့တစ္ဆာပြုကြပါစို့ ဘဝသောတံသစီဘုဒ္ဓေနောလောကံတကူဝိတုဣတိနသစ္စဝဇိနဒုက္ခမုံစံတုပါဏိနောမြတ်စွာဘုရားသည်ဘဝရေရင်ကို ကူးမြောက်ပြီးဖြစ်၍လောကဤအဆုံးသို့ရောက်လျက်လောကကိုသိသောပုဂ္ဂိုလ်သည်အကယ်၍ဖြစ်အံဤကဲ့သို့ဖြစ်သည်ရှိသောမိမှန်ကံသောသစ္စာစကားကိုဆိုခြင်းကြောင့်တတ္တဝါအလုံးတို့သည် သင်ရဲ့ဒုက္ခအပေါင်းတို့မှာကင်းဝေးလွတ်မြောက်နိုင်ကြပါစေဂုံးတည်းယတိတန်တိကမောမေကောမောခောစစ္ဆန္တိကံဒုက္ခံဣတိနာသစ္စဝဇိနဒုက္ခမုံစံတုပါဏိနော မသည်နိဗ္ဗာန်သို့ရောက်ကြောင်းတရားဖြစ်၍နိဗ္ဗာန်သည်လည်းဧကံစင်စစ်ချမ်းသာသောတရားသည်အကယ်၍ဖြစ်အံဤကဲ့သို့ဖြစ်သည်ရှိသောဤမှန်ကံသောသစ္စာစကားကိုဆိုခြင်းကြောင့်သတ္တဝါအလုံးတို့သည် စင်ရဒုက္ခအပေါင်းတို့မှာကင်းဝေးလွတ်မြောက်နိုင်ကြပါစေဂုံးတည်းသံဃောစေတိဏကန္တာရော
Bhunya khidda anodara Hidena desa vasena Dukha monsandu paninam Pangadodhi tantara khayikego Kumyao vibhye yue Atu mashita kudom yosego Saibhyoya Leyam ye gauntapwe Akeye pshya Ikedo pshiti shita Imangkanto desadaka go sujinja Padawa alongdo di Siye dukha abangdo ma Kimwe lumyao nainja vasi gauntari Padu, padu, padu. Okay, hello. Kesong labi ne u mengalama badana nete ku ne u atu piu ke jare kudo kamu nego tadawa weni jare dua amia piwi jaya aw hello ayom piu laiso ba. Simpaya, biro, biro maru di. Yande yakhu kasong labhi Buddha ninai Buddha dhamma Sangha buza Kaumu mengalago Pyulo keja bhago i Pyulo adho Dana gudho Saudiyado Tila Gudu Kwamyayado Bhavana Gudu Kaumu Asuzudi Khanda Woma Chululuye Nibhan Jima Pyulok Bhagongi Asyambhaya Yane yakhu Yulau adho Kaumu asuzuro i Apo bhaga go Athu apshin Mikim phagim Chizu shindu alagao Sayadakhin Chizu shindu alagao Itaya vedo Jwayao lado Piyana paritha doa lagao Ludan jado Alushin doa lagao Viya wasa Saungye jado Kudu shin doa lagao Dabhido doi Kaumu apogo Myo Lin Daung Da Saungza Liya Shido Bawa Asese Dosa Khejado Bohong Bohong Mi Hong Pahong Swimyo Mi Swiru Nin Go Zau Na In Zau Na Yagwe Sauna Myone Sauna Zedi Sauna Hayawai Sauna Dhammayong Sauna Do Sauna Chong Sauna Mye Sauna Yokazu Bhongmazu Agadazu Tamadiva Namya Nagao Nabhaundu Alagao Vadhanaro A Sonshao Gungdo Vangaro Shemyamya Nidagwa Lunamya Zwa Tadavadu Alagao Nadu Dhanim Dajyame alagao
Mayeru dhani Yama me alagam Tongsa dhabo nai Jinli jasa Jilwaja gongdo Viniya Tukida Dukida Tadawa bongdo a Kudu amya Bhi-vi-ngā-bhā-gu-i Thu-tu-tattva-bhāng-du-di Phyā-dhvī-dhā-du-ni Kaung-mu-apho-gu Thad-du-tham-yā Amyā-yā-jā-yui Vosik-nap-yā Jem-mā Chanda Swani Tisanya Alim Bwinlim Bhazidari Kudo Amya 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 Yura Muja Bhagavna Padu Padu Sādhu Kudo Amya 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 Yura Muja Bhagavna Sādhu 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 Kudo Amya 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 Yura Muja Bhagavna Sādhu, Sādhu, Sādhu Ālāo se īchāntājien ko īchāmājien pīsūnswāne Mīmīrū ī tīlā tamārī bhenjā dhikhā dhūyā ko kāngzwā pshīcchīn pīrā Amyū bādhā tādhanā ko thīngtīng sāngshāo nāngjā bhāzī lū chāntā pīu yēne Uzen ī yaham shiddhī mā sāyue yane tāng āo pīu ākhēdā Tamā dhītana yā kūtū kāngmū asūzūne nākvā Bhūtā tādhanā jūsāng lōngā tūmīngālā Mīdhāsū miyāma Pyūākhēdhā dhānā dīlā bhāvanā kāngmū apshābhyādu ā Yanī chūālā yōgī dūrāsīn pāngdūnā nukā mūgū mūyū nē dvīn Mīdhīthītājā gōngdā lūnā bhyamā tātdhavā rū ā sā thāyī Tōngsā dhābhūngjīn lē gōngdā dūkhītā dūkhītā tātdhavā pāngdū ā Kūzū amyā pīvī ngā bhā gōngī Ālūnā tātdhavā pāngdū dī kūzū pūgū Amyā yājā gōngī pshī madūrā tīyā bī Madūrā amyā bī mā amyā zū Kīnvī lūmyāv nāyīn yā bhāzī gōngdā dī